Vì là một điều Tên ai bố lâu chi biểu Nên xóa bia hỗ trợ rồi một cái đề Thì thân áo đồ bố đại chi nhiều chất Lông tôi mặt ta jaya áo Thì nên ta là đồ nên thao ngài ngài về sĩ khu Có giả tất cả thao tôi Có đã sẽ chào khu Giả đồ là vì chỗ ngài Giả đồ là vì chỗ chào thao sang ngài vô tờ là vai Xe Seni nhà đang cả cả là mà Yang ở đây thì là gì yang ngôn nhu trong là bao nhiêu này Salim yang làm thì quậy mi ta dù nha Tarana ita kari Dhammayona đối mà Dhammayona đối mà xin chân bao giờ đi Đana và xoa lòng tên y hòa đến hòa bạc Đanga đana xoa lòng ông với tất địa chỉ Dhamma đana Dhamma bồ gia Địa với tất cả mà Ông xin đối đi nào sống nhau chếp chếp Vì ta bọn tôi hỏi đồ Nhớ xoa bia hỗ trợ rồi một cái địa Thì thân áo đồ hỗ trợ của nhà bà đi Vì ta bọn tôi hỏi đồ Nhớ xoa bia hỗ trợ rồi một cái địa Thì thân áo đồ hỗ trợ chi nhiều của nhà gia đi Thì ra đi cái này nha Tiada yang sila jadi kita kontrol dulu, bukan lupa dia ada solusinya. Bisi mandi ke mula panata padi rumah sire, maha dukha khanda todan, maha dukha khanda, maha suragaro cicere po, dukha khanda, dukha suragaro sire, khanda suragaro supaponi dok devaya. Chỉ chế để xe sự bổ ní độ lộ chân nghe năng lực tham gia làm việc tốt đạo thì tốt đạo của nào chỉ là nó am chuyện thì xe để tốt cả để làm việc rồi luôn nhau ở chỗ ta chân gì thật là gỗ số để đi cả gì về chân cả rồi em làm vậy ta trong khi tôi vào tôi vào luôn thì tốt đạo mà là xe trong nhà đi bộ nào yêu biro mà ta biro Vì đồ bộ lúc nhau yi chán là yi của chỗ ra át đến địa mà Thì tốt đằng của na yu ya chiến thì đông át địaဖြစ်sĩ lên bế số để chống chí mũ nè Vì đồ thì mà hàn đốc khắc khả tốt đằng của khó chá ya na chá ya hông Thì địa đề tana đồ của mà khó chá đề kê mà na chá đề kê mà Địa đồ á lông của khó chá đồ mũ kê đề địa sinh của mẹ Im tàn ý chân chỉ lên nó bố đề mà gửi na của Tí xe địa long của một tí long của miền long bồ đề ta về chú ta nhằm đi của lo bên nhà của Đồ mà gửi na của bên nhà của nó bán dùng đồ trên đi dùng nó bồ đề phía xem của mẹ của chú bên miền đối sĩ của bồ đồ giáo dù Alo lâu chỉ một bì đồ ai chú gia ya Karuna tidala haya bên nhà bên số na viyata moha dhamma Tana nara loka garumuni tugata gati vibodha Karuna tidala haya maha karuna roche imyado sinalole shiro muwa vitato Pinya besoda viyata moha dhamma Arahatame divuro ayawalim shya visa divuro maimangu pekwaro muvitato Tana mera loka garo Luna vyamata dwana narui Chao ti tandu Ligaro pyuya Tasuriro saya takile Chidomuwa pitado Kati vimuda Diwa manuta Nivayane Pita Tarisa Laya Shinga Dhamma Katiru Mali Tutu Shinkin Ludomu Vitado Tôi ghé đến đất đỏ đô ạ chú mẹ giáo hốc vào nó giấc lá gông Bồ ràm đi số đồ bồ à vì thả đồ Bồ ràm đi xa đi nhật tiêm nhật cụ Lấp bồ tên nào làm nhá kê cụ Phía bán trên đêm tình niệm mê ta phía xem bồ lộn nhật chí cụ Mê yang đeo bồ cô đea nà bồ cô có số bích nhập bà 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 bồ Số lần nập chạp xích chạp bà đồ phía tùy đồ đô thị Bồ đề u na wa kaya wa si mano chi vi tung ni dwara pranama phin Đô có yêu chú lệ sổ mô hà sư khu nhộp bà y miết xoa bê
မဟာဒုက္ခခန္ဓာသုတ်တံတဲ့စတင်ပြီးတော့လာယူကြည့်ကြရအောင်ဗျာဘုရားတို့ဒီတရားဒေသနာတော်ကိုဘုရားရှင်ကိုလိုမြတ်ကြီးစေတော်ကျောင်းလိုက်တော်မှာတရင်သုံးတော်ကိုစဉ်ကာလဟောကြားတော်မူခဲ့တာဖြစ်ပါတယ်။ဘာကြောင့်မြတ်စွာဘုရားဒီတရားဒေသနာကိုဟောကြားရတာတော့ဆိုတော့ကာရဘာမှာယဟန်တန်ဃာတွေဟာတာဝတိမြို့တွေကိုဆုံးမကြွမယ်ဆိုပြီးတော့ဆုံးမကြွကြတယ်။မိဟိုးတွေခိုးလိုက်တာဒီဓမ္မယုံနေကလားမသိဘူး။မဟုတ်ဘူးဆိုရင်တော့မတန်းနိုင်ဘူးပေါ့နော်။အဲ့လိုဆုံးမကြွတဲ့အခါမှာဆုံးခံဖို့အချိန်ဆုံးသေးတယ်ဒါကြောင့်သာသနာ့ပြင်ပအယူဝါဒရှိကြတဲ့ဒိဋ္ဌိပရဝိတ္တိရဲ့ကျောင်းအရင်လေးကိုဝင်ပြီးတော့ခေတ္တခဏနားနေမယ်စကားစမြည်ပြောကြမယ်ဆိုရင်ကောင်းမယ်ဆိုပြီးတော့ဆွမ်းခံကြွတော်မူကြတဲ့သံဃာတော်ရှင်များသာသနာ့ပြင်ပအယူဝါဒရှိတဲ့ဒိဋ္ဌိပရဝိတ္တိရဲ့ကျောင်းကိုဝင်ရတာအဲ့လိုဝင်တဲ့အခါမှာဒိဋ္ဌိပရဝိတ္တိနဲ့တွေ့ကြတယ်ပေါ့တွေ့တဲ့အခါကျတော့အဲ့ဒီပရဝိတ္တိကသံဃာတော်တွေကိုဘာပြောလို့ဆိုတော့အရှင်တို့တဲ့တင်တို့ရဲ့ဆရာယဟန်ဗုဒ္ဓမကလည်းပဲကာမကထွတ်မြောက်မှုကာမကလွတ်မြောက်မှုကိုပဲဟောကြားတာငါတို့လည်းပဲဒီကာမကထွတ်မြောက်မှုကာမကလွတ်မြောက်မှုကိုဟောကြားတာပါပဲတဲ့ပြီးတော့တင်တို့ရဲ့ဆရာယဟန်ဗုဒ္ဓမကရုပ်တရားကနေပြီးတော့ထွတ်မြောက်ဖို့ရုပ်တရားကနေလွတ်မြောက်ခြင်းဆိုတာကိုဟောကြားတယ်အဲ့ဒါလိုပဲတို့လည်းပဲရုပ်တရားကနေပြီးတော့လွတ်မြောက်ဖို့ဆိုတာကိုတို့လည်းပဲဟောတာပါပဲတဲ့နောက်ပြီးတော့တင်တို့ရဲ့ဆရာယဟန်ဗုဒ္ဓမကဝေဒနာတရားတွေကနေပြီးတော့လွတ်မြောက်နိုင်မှုဝေဒနာကနေထွတ်မြောက်ရန်ထွတ်မြောက်ကြောင်းကိုဟောကြားတယ်။ငါတို့လည်းပဲဝေဒနာတရားတွေကနေပြီးတော့ထွတ်မြောက်ရန်ထွတ်မြောက်ကြောင်းကိုဟောတာပါပဲတဲ့။ဒါကြောင့်တင်တို့ရဲ့ဆရာယဟန်ဗုဒ္ဓမဟောတဲ့တရားနဲ့တို့ဟောတဲ့တရားဟာဘယ်နာလေးမှခွာခြားတာလေတဲ့အလုံးအတူတူပဲပေါ်လာဘာများထူးခြားမှုရှိသလဲလို့အဲ့လိုပြောတာ။နော်ကာမတရားရဲ့ရုပ်တရားရဲ့ဝေဒနာတရားရဲ့သူတို့သုံးမျိုးပြောလိုက်တယ်။ဒီလိုရဲ့ဆရာကလည်းပဲကာမကနေထွတ်မြောက်ဖို့ရုပ်ကနေထွတ်မြောက်ဖို့ခံစားချက်ဝေဒနာတရားတွေကနေထွတ်မြောက်ဖို့ဆိုပြီးတော့ဒါပဲဟောတာပဲ။တို့လည်းပဲကာမဂုဏ်တရားတွေကနေရုပ်တရားတွေကနေဝေဒနာတရားတွေကနေထွတ်မြောက်ဖို့ဆိုပြီးတော့ဟောတာပဲ။ဒီတော့အထူးကပဲမှလေတဲ့ဘာမှကိုယ်ပြချမ်းသာမှုမရှိပါဘူးတူတူပဲပုံလားလို့သူတို့ကအဲ့လိုပြောတာ။အဲ့လိုပြောတဲ့အခါမှာယဟန်တော်တွေကအဲ့ဒီဒိဋ္ဌိပရဝိတ္တိပြောတဲ့စကားကိုနှစ်လည်းမနှစ်သက်ဘူးဒါပေမဲ့ပေလည်းပေမချဘူးပေါ့သူတို့ပြောတာကိုညင်းလည်းမညင်းဘူးထောက်လည်းမထောက်ခံဘူးအဲ့လိုအတာပဲမှတ်သားပြီးတော့မြတ်စွာဘုရားကြီးရောက်ရင်တော့မြတ်စွာဘုရားရဲ့အလိုဆန္ဒကိုသိရလိမ့်မယ်ဆိုပြီးတော့အဲ့ဒီဒိဋ္ဌိပရဝိတ္တိပြောတာကိုပဲသူတို့မှတ်သားလာကြတယ်အဲ့ဒါနဲ့မျိုးတွေကိုဆုံးခံကြွသူတို့ဆုံးပြီးပြီဆိုတော့မြတ်စွာဘုရားရှိရာကိုချင်းကပ်ပြီးတော့မြတ်စွာဘုရားကိုရှိခိုးဥချပြီးတော့မနေ့တုန်းကဒိဋ္ဌိပရဝိတ္တိနဲ့သူတို့နဲ့ပြောခဲ့တဲ့အကြောင်းအရာတွေကိုအသေးစိတ်မြတ်စွာဘုရားကိုပြန်ပြီးတော့ရှောင်တာတယ်မြတ်စွာဘုရားတဲ့အဲ့ဒီဒိဋ္ဌိပရဝိတ္တိကယဟန်ဗုဒ္ဓမလည်းပဲကာမမထွတ်မြောက်မှုယုတ်တရားကထွတ်မြောက်မှုဝေဒနာတရားကထွတ်မြောက်မှုကိုပဲဟောတာတို့လည်းပဲကာမကထွတ်မြောက်မှုယုတ်တရားကထွတ်မြောက်မှုဝေဒနာတရားကထွတ်မြောက်မှုကိုပဲဟောတာဒါကြောင့်ဘာမှမတူပါဘူးအထူးကဘယ်မှာလဲလို့သူတို့ကအဲ့လိုမေးကြတာပြောကြတာအဲ့ဒါကိုဘုရားကြီးတော်တို့ကကံလည်းမကန့်ကွက်ဘူးညင်းလည်းမငင်းဆိုဘူးနော်နှစ်လည်းမနှစ်သက်ဘူးဆိုပြီးတော့အဲ့ဒါဒီတိုင်းပဲမှတ်သားလာခဲ့တယ်အဲ့ဒါမြတ်စွာဘုရားကိုအဲ့ဒီအကြောင်းအရာကိုဘုရားကြီးကိုလျှောက်တာပါလို့မြတ်စွာဘုရားကိုလျှောက်ထားတော့မြတ်စွာဘုရားကဘာမေးရှိတော့ဆိုတော့ယဟန်တို့တဲ့သူတို့ကအဲ့လိုပြောလို့ရှိရင်သင်တို့ဟာအခုပြောသလိုပြန်ပြီးတော့မေးခဲ့တဲ့တယ်တဲ့ဘယ်လိုမေးတဲ့တုံးဆိုတော့ဂိုင်းအဲ့လိုမထူးဘူးဆိုလို့ရှိရင်သင်တို့မှာကာမတရားနဲ့ပတ်သက်ပြီးတော့ကာမဂုဏ်တို့ရဲ့တာယာဝယ်ဆိုတာဘာလဲကောပနာဝသောကာမနာအတ္တတော့အရှင်တို့ကာမတရားရဲ့တာယာဝယ်ဆိုတာဘာလဲလို့မေးရမယ်နောက်ကာမတရားရဲ့အာတိနဝောတဲ့အပြစ်ဆိုတာဘာလဲဒါကိုလည်းသင်တို့မေးသင့်တယ်နောက်ကိနိတရဏကာမတရားတို့ကနေထွတ်မြောက်ရဆိုတာဘာလဲလို့ကာမနဲ့ပတ်သက်ပြီးတော့သုံးချက်မေးရမယ်နောက်ကာမရဲ့ကာယဝယ်ကာမရဲ့အဖြစ်ကာမကနေထွတ်မြောက်ရဘယ်နှမျိုးလို့များ၃မျိုးဒီအဲ့လိုပဲဦးဇင်းတို့
Yupana Yudiyaluye Ataro Taya Vesura Kopeyani Yudiyari Taya Vesura Babu Purado Yudiyari Adinawalo Sura Pisura Babu Purado Yudiyaru Matumya Yasura Peya Purado Yudiane Ponta Pilo Level Tonji Tendo Made Made Nabido Widana Sura Kanajan Ponta Pilo Level Widanado Yetaya Vesura Babu Purado Widanado Yesura Babu Purado Eri Widanado and Pilo Lumia Tumya Nitra Nasura Babu Purado Widana Ponta Pilo Level Tonji Mayame Tinema Abdara Sura Taya Boy, Comfort the label, no? Adinawa Sura, a bit anasa, Macone a chapel, no? Kama ye, Judea ye, Widana ye. Any day ye, Taya Boy, a Pie, Tumya ye, Tomu. And I would tell you to get to me, Sushi. Any Pukuria, Congo Mom, she named Mama Hokude. 3 years in the Nova level, someone singing the other, Loma Pemali may sing a living. Mabilu, Eddie Megan will Shibo, 3 years young all the way. Eddie Diagonal Soga, the Lendola. Yano only, the Nibuni, she would Tibu Sola. Avia will chasing Avia to beat our Gari will chasing. Tomo Dina Nara, the Saint Jamu Tare Pogo will chasing. And a very low Pogo will Chanabino. Janet Tatawari Chino, or none at the Wado Dogajima, the Bimunigo, Pidi Lele Chile, say Jinabuya on Pipia name Pocos, Madiamon Nimu, Nisomia. Now the Muya Chile, China, Pocosura. No Paya, to beat Navakai, the Saint Jamu had a Pocuri, Petameso, Janet Dogajima, Pebokuma, DDI, the Miguni Chibu, say Jinabuya, Machina Mure. Every Meiji be a mess of Yana Kama ye, Yupia ye, Widana ye, Tidia Tomudo ye, Taya boy, a Jay, Tumia ye, Sura, Yasofia, Daisy of Yale, Tabita Controno, Ludiama Matane, Gentimare. I was wrong. Kama the end of the Gamma, we know to be a McGinn and Bubo. Should the Asura and Eleven McGinn and Bubo, Kazamu wouldn't Asura, McGinn and Bubo. Tajakutanama, Shinidi, Unessa needed Didiari at the Botabawa, a two division Didiari yet Taya way, Kangwaka Bale. Didiari at Gianasa, Subaka Bale. Didiari got 2 young children, Loloya Mala, Didiari got 2 young Musula Bale, Shupiro. The Atala Sude Taya way, Adinawa Sude at G. Natrana Sude, 2 young Puye. Each a Tojo, Daisy Nana Malola, Doe. And I will just work like this is Shinlim Jana, who did in Mataya Mama, hold on. But I was in a vegan is a bit of Doro, so long. Yano, Kama Diaru Yataya was on Magubula, so yende. Loga Jima, Mianu, a county, Nita, a county, Loginsia county, Saint Lomu, Ginuzi, swim music. Now, swimming will go, she said, you buy your data, you can Purabayo, so that I am Abashi. 8 The Ayunava, the 8 ayons, or the community ayon is either an 8 ayons, or the Magone ayon is either. A sense or in the way, Lugensia Kaunamaho, Yanuzia Kaunamaho, Pitesia Kaunamaho. Yanuzia Magone, Nitapoya Magone, Monzia Kaune, Edu Senegom Siula, Shida. Kudinia Uno, Kama and Patapilo, and Yasua Taya was Sabio Nibi. No? Kama Yataya was Babula. Any county that Nitapoya Kaune, Yanuya Kaune, Jubayo, Tarayo, Ganayo, Ranayo, Purabayo. Any Ayumama and Patapilo. Say to my China got it the go, 1 year got it the go, Daha Kama Yataya will be it. No? Kama Yataya was Peter Montrono, Miyaji Biomata, Tinevino, Luminale, no, a genuinely within the Joama solution. Kamago Ayamuya Kongwa, Vale, who is seated Matari, who a John Jupi, a bit that water, or Ginu daughter, or Wanda daughter, or Chana daughter, or Talibe. Hola, go on Yahaji Lutina, Hola, Ah, Sandy, Tani, Kurushu Kapiro, Tariga Taya, Wadi, Lutiana. The Kedega, Erariga Taya, way, Mao, Erariga Taya, Boya, Jondia, Shite.
တကယ်ตายဝင်ကပါလို့ကောင်းကွက်ကပါလို့ဆိုတော့အဲ့ဒီအာယုန်တွေကိုအကြောင်းပြုပြီးတော့ဖြစ်ပေါ်သွားတဲ့ကိုယ့်ရဲ့စိတ်ထဲမှာချမ်းသာမှုဝမ်းသာမှုဆိုတဲ့သဘောလေးပဲတဲ့ပြောရင်ဒုက္ခဒေါမနတသဘောလေးပေါ့အဲ့ဒါဘာလို့မေးရင်ကာမတို့ရဲ့ตายွယ်ကာမရဲ့ကောင်းကွက်ဆိုတာပဲနော်အေးဆက်ပြီးတော့ဦးဇင်းတို့ဘာကိုပြောမှလို့ဆိုတော့ကာမတို့ရဲ့အာဒီနဝအဖြစ်အဲ့ဒါကိုကြတော့များစွာမြတ်စွာဘုရားဟောတာလေဟောဆိုတော့ကာမမှာตายွယ်နဲ့အပြစ်နဲ့မနှိုင်းရှင်တာတော့အောင်အပြစ်ကตายွယ်ထဲများနေလို့ပဲအဲ့ဒီကာမနဲ့ပတ်သက်ပြီးတော့အပြစ်ကိုမြတ်စွာဘုရားဘယ်လိုပြောလို့ဆိုတော့ပြောထားပုံလေးကအလိုတရာမှအစီအစဉ်တရားရှိလာတယ်ပေါ့အသေးစိတ်လေးလည်းပြောထားတယ်အဲ့ဒါကိုရည်ရွယ်ပြီးတော့လည်းပဲမဟာဒုက္ခခန္ဓာသုတ်တံလို့နာမည်ပေးထားတာနဲ့တူတယ်လို့ပြည့်စိတ်ထဲမှာစဉ်းစားကြည့်မိတာပါကာမရဲ့အပြစ်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောတာလို့ဆိုတော့ယဟန်တို့တဲ့ကာမရဲ့အပြစ်ဆိုတာဘာကိုပြောတာလို့ဆိုလို့ရှိရင်ဟောဒီလောကကြီးမှာအတ္တမွေးဝမ်းကြောင်းမှုပညာရဲ့အမျိုးမျိုးကိုသင်ကြားကြရတယ်မွေးလာတဲ့ကစပြီးတော့တည်တတ်တဲ့အရွယ်ကစပြီးတော့ဟုတ်လားအဲ့လိုသင်ကြားတဲ့အခါမှာကိုယ့်ရဲ့အစဉ်တန်းကိုယ့်ရဲ့အကြောင်းတရားအားလျော်စွာအမျိုးမျိုးသောအတ္တမွေးဝမ်းကြောင်းမှုပညာရဲ့တစ်ခုစီကိုတော့လူတွေဟာတက်မြောက်ထားရမယ်မတက်မြောက်လို့မရဘူးတော့ခက်ကျန်းတက်ချင်းလည်းတက်မယ်အတူစားတက်ချင်းလည်းတက်မယ်အစဉ်တန်းတိတ်တိတ်လည်းတက်ချင်းတက်မယ်အစဉ်တန်းမြင့်မြင့်လည်းတက်ချင်းတက်မယ်သိကြတာကတော့အတ္တမွေးဝမ်းကြောင်းမှုပညာရဲ့တစ်ခုကိုတော့တက်မြောက်ရမယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုမွေးမြူဖို့အတွက်ရှားဖွေဖို့အတွက်ပညာရက်တစ်ခုကိုတတ်မြောက်ရမယ်။အဲဒီကိုတက်ထားတဲ့ပညာရက်ကိုအသုံးချပြီးတော့ဘဝမှာနော်အပူမရှောင်အေးမရှောင်နော်အတွေ့အထိမျိုးစုံကိုမရှောင်မဲနဲ့ဆင်းရဲမျိုးစုံကိုမရှောင်မဲနဲ့ရှားကြရဖွေကြရကြိုးစားအထောက်ကြရတာတွေရှိပါလေတဲ့။ဒါကိုပိဋကပေါင်းတော်တော့အသေးစိတ်တွေစဉ်းစားတတ်ရမယ်ပေါ့။နောက်ကလေးဘဝတွေကစပြီးတော့တော့သင်ကြားရတဲ့အနေအထားတက်မြောက်လာပြီဆိုတော့လည်းဒါကိုအသုံးချပြီးတော့နောက်ပြင်ပြင်ပေါ်မှာကြိုးစားပြီးတော့အထုတ်ပြီးတော့ရှာဖွေကြရတဲ့အနေအထားဒါတွေဟာဘာလဲလို့မေးရင်ကာမကြောင့်ဖြစ်လာတဲ့လက်တွေ့သိနိုင်တဲ့ဆင်းရဲဒုက္ခတွေပါတဲ့ဒါဟာဒုက္ခမဟုတ်ဘူးတော့တခါကြီးမှန်မယ်ဟုတ်လားဒါပညာရအမျိုးမျိုးကိုအသုံးချပြီးတော့ရှာဖွေရတယ်ကြိုးစားရတယ်ဆိုတာဒုက္ခမဟုတ်ပါဘူးဟုတ်လားအဲ့တော့ငယ်ငယ်တုန်းကဦးဇင်းတို့ကဒီဟာလေးကိုဖတ်ရတယ်တွေ့ရတော့ကျောင်းကိုသွားမှပြင်းတာဆိုတာကိုသွားပြီးတော့အမှတ်ရတယ်ပေါ့။ပညာတရားလုံးဝလည်းပဲနော်အယံကြီးစိတ်ပါလက်ပါစိတ်ချမ်းသာလက်ချမ်းသာနဲ့လှုပ်ချင်လို့ကိုလှုပ်နေတဲ့အပိုင်းသိပြီးတော့မရှိဘူး။မလှုပ်ရင်မဖြစ်လို့ဆိုပြီးတော့လှုပ်ရတာ။တိတ်တက်မြောက်လာပြီဆိုရတော့လည်းပဲတချို့ကျတော့လည်းပဲသင်ထားတာကတစ်မျိုးတကယ်အတ္တမဝန်းကြောင့်မှုပညာရဲ့နဲ့အတ္တမဝန်းကြောင့်မှုနေနဲ့ရှားရပြီဆိုတော့လည်းပဲတစ်မျိုးပါ။ထပ်တူလေးကြားချင်မှကြားမယ်။ကိုသင်ထားတဲ့အတိုင်းကိုတက်ထားတဲ့အတိုင်းရှားရဖို့ရတာလည်းဟုတ်ချင်မှဟုတ်ပဲ။ဒါပေမဲ့တေးကြတာတော့ကိုလုတ်တဲ့တလူလေးလုတ်ပြီးတော့ဘဝမှာရုန်းကန်နေရတယ်လှုပ်ရှားနေရတယ်ရှားဖွေးနေရတယ်ဆိုတာကတော့အလွန်မှတေးကြတယ်ဟုတ်တယ်မဟုတ်လားအဲ့ဒီအတတ်ပညာရဲ့အမျိုးမျိုးကိုအသုံးချပြီးတော့ရှားဖွေးနေရတယ်ကြိုးစားနေရတယ်အထုတ်နေရတယ်ဆိုတဲ့အပိုင်းမှာဆင်းရဲမှုမျိုးစုံကိုတွေ့ရတယ်စိတ်မချမ်းသာမှုတွေတွေ့ရတယ်ကိုယ်ဆင်းရဲမှုတွေကိုတွေ့ရတယ်တချို့ဒါကိုရှာရင်းနဲ့ပဲကျန်ဝါရေးပေါက်ပြန်တာရှိတယ်အသက်တည်တော့တာတောင်ရှိတယ်တဲ့မြတ်စွာဘုရားကအဲ့ဒါဟာလက်တွေ့ဘယ်လိုမှမငြင်းနိုင်တဲ့ကာမကြောင့်ဖြစ်လာတဲ့အဖြစ်ပါတဲ့အဲ့ဒါကာမရဲ့အဖြစ်ပဲတဲ့အဲ့ဒီကစပြောတယ်အဲ့ဒါလိုရှာတဲ့ပွေတဲ့ခါမှာဒုတိယပါဆက်ပြောလို့ဆိုတော့ကိုရှာပွေတဲ့အတိုင်းကိုကြိုးစားတဲ့အတိုင်းအားထုတ်တဲ့အတိုင်းကိုမြုံမှန်းထားတဲ့အတိုင်းရကျင်လည်းရမယ်ရကျင်မှလည်းရမယ်ဖြစ်ချင်လည်းဖြစ်မယ်ဖြစ်ချင်မှလည်းဖြစ်မယ်ပေါ့များသောအားဖြင့်တော့မဖြစ်ကြတာပဲများပါတယ်နော်အဲ့လိုမဖြစ်လာတဲ့အခါမှာကိုလုပ်တဲ့အတိုင်းဖြစ်မလာတဲ့အခါမှာစိတ်ထဲမှာဘာဖြစ်တော့ရှင်းလာပေါ့ပူလောင်တာပေါ့ပင်ပန်းတာပေါ့တချို့ဆိုရင်တဲ့ဇာတ်ထဲမှာပြောထားတယ်မြတ်စွာဘုရားရင်ပတ်စီပြီးပြီးတော့ငါလုပ်တဲ့အလုပ်ကဘာမှလည်းအရာမထင်ပါလားဘာမှလည်းအကျိုးမရှိပါလားငါပင်ပန်းရုံမြတ်တက်ပါလားဆိုပြီးတော့ပြောဆိုမိတမ်းပြီးတော့ငိုရတဲ့အဆင့်ကိုတောင်ရောက်တယ်တဲ့နော်ကာမကိုအကြောင်းပြုပြီးတော့ရှားရင်ဝင်ရင်းနဲ့မရတဲ့အခါမှာအောင်မြင်မှုမတွေ့တဲ့အခါမှာအဲ့လိုမျိုးဆင်းရဲတာလည်းမရှိဘူးလားရှိတယ်အဲ့ဒါလည်းပဲလက်တွေ့သိနိုင်တဲ့မြင်နိုင်တဲ့ကာမရဲ့အဖြစ်ပဲတဲ့ကာမကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခနော်နောက်ဘာဆက်ပြီးတော့ပြောလို့ဆိုတော့ရဟန်းတို့တဲ့အဲ့လိုကြိုးစားပြီးတော့ရှာဖွေမယ်အထုပ်မယ်ပြုလုပ်မယ်ဆိုပြီးတော့ကြိုးစားတဲ့အခါမျိုးမှာရလာတာတွေရှိလာတယ်အောင်မြင်မှုရတယ်ဆိုကြပါစို့ကိုရှာတာလေးအဆင်ပြေလာတယ်ဆိုကြပါစို့အဲ့လိုဆိုရင်ဘယ်လိုဆက်ပြီးတော့ပြင်ပနိုင်လဲဆိုတော့အဲ့ဒါလေးကိုပျက်စီးမသွားအောင်ဤမျိုးစုံနဲ့ဆောင်းရှောင်းရတယ်ကာကွယ်ရတယ်တဲ့
ရသော်ဗျာကတော့ရန်သူမျိုး၅ပါးနှောက်ယှက်ဖြစ်စည်းခြင်းမပြုတ်နိုင်အောင်ဒီမျိုးစုံနဲ့ကာကွယ်ရတဲ့ဆောင်းလျှောက်ရတယ်အဲ့ဒီပစ္စည်းမတော်အောင်ကာကွယ်ရတဲ့ဆောင်းလျှောက်ရတဲ့အနေထားဟာလည်းပဲဒါချမ်းသာတယ်လို့မဆိုနိုင်ဘူးတဲ့တချို့ဆောင်းလျှောက်ရတာနဲ့ဘိုးပဲအလုံးပင်မဆင်းရဲနေတာတွေရှိတယ်ဒါများရင်များတော့စိတ်ထဲမှာဖိအားကြီးတစ်ခုဖြစ်ပြီးတော့ကာကွယ်ဆောင်းလျှောက်ရတဲ့အပိုင်းဟာလည်းပဲတိတ်ပြီးတော့အသက်တာလာဖို့ပေါ့ဒါလည်းဆင်းရဲတာပဲတဲ့အဲ့လိုကာကွယ်ဆောင်ရှောက်ပြီးတော့ဆင်းရဲခံပြီးတော့ထိမ့်သိမ့်ပြီးတော့ထားတဲ့ကြားတွေကအခက်မသိလို့ရှိရင်ဒီရန်သူမျိုး၅ပါးကြောင့်ပဲကိုရှာပွေထားတာလေးတွေကပျက်စီးသွားတယ်ဆုံးမသွားတယ်ဆိုတာမျိုးကိုမရှိတတ်ဘူးလားရှိတတ်တယ်အဲ့လိုမျိုးဆုံးမသွားပြီးပျက်စီးသွားပြီးချိုးပြန်ရင်တော့ဒါအကြီးအကျယ်ကိုပူလောင်ရလိမ့်မယ်ဆင်းရဲရလိမ့်မယ်တဲ့ဟောတချို့စီဝါဥစ္စာတွေပျက်စီးသွားလို့ကိုမြင်လို့တာလေးတွေပျက်စီးသွားလို့နော်ကျမကြီးပေါက်ပြန်သွားတာတွေရှိတယ်။စိတ်ပိုင်းဆိုင်ရာတွေပေါက်ပြန်ပြီးတော့ယူသွတ်သွားတာတွေရှိတယ်။ဟုတ်လား။တချို့တက်တန်းစိတ်မနေလိုက်ရပဲနဲ့ပူပူလောင်လောင်နဲ့သေသွားတာတွေတောင်ရှိတယ်။နော်ကိုရှာပွေထားတာတွေကိုမပျက်စီးအောင်စောင့်ရှောက်တဲ့ကြားတွေကပျက်စီးမှုကြုံလာပြီဆိုလို့ရှိရင်အကြီးအကျယ်ထိခိုက်ကြရတယ်ခံစားကြရတယ်ပေါ့။ဟုတ်လား။အဲ့ဒါကိုဦးဇင်းတို့ကာမသုတ်တန်ထဲမှာကျတော့ဘယ်လိုပြောတာလဲဆိုတော့တမင်လေးတကောင်ကအေးချမ်းချမ်းမျက်နှာလေးတွေကိုစားပြီးတော့ပြောနေတော့မှာပဲမုတ်ဆိုးကမြားနဲ့ပြစ်လိုက်တဲ့အခါမှာတန်လဝိတောဝါရောပတိနော်မြားမှန်ခံရတဲ့တမင်ပေါ့အလွန်တရာမှထိတ်လန့်တုန်လှုပ်ပြီးတော့လူလဲပြီးတော့ကြီးကျယ်တဲ့ဆင်းရဲဒုက္ခကိုတွေ့ရတယ်ပေါ့အဲ့လိုပဲကာမဆိုတာရလာတဲ့အခါမှာဝမ်းသာရင်ဝမ်းသာရသလိုပျက်စီးသွားတဲ့အခါမှာလည်းအကြီးအကျယ်ပူလောင်ရတဲ့ဆင်းရဲရတယ်ပေါ့နော်ဒါကိုလည်းပဲမြတ်စွာဘုရားကဒီမဟာဒုက္ခခန္ဓာသုတ္တန်ထဲမှာထည့်ပြီးတော့ဟောထားတာဟုတ်လားစောင့်ရှောက်တဲ့ကြားတွေကပျက်စီးသွားပြီဆိုတော့အကြီးအကျယ်ပူလောင်ရတဲ့ဆင်းရဲရတယ်ယူသွေရတဲ့အနေထားသေဆုံးရတဲ့အနေထားကိုတော့ရောက်သွားနိုင်တယ်ပေါ့ဒါလည်းပဲလက်တွေ့သိနိုင်တဲ့ကာမကြောင့်ဖြစ်လာတဲ့မကောင်းတဲ့အချက်ပေါ့နောက်ဆက်ပြီးတော့ဘာပြောလို့ဆိုတော့ယဟန်တို့တဲ့ဒါကာမရဲ့အာရိတဝနဲ့ပတ်သက်ပြီးတော့ပြောနေတာနော်ဟောဒီလောကကြီးမှာဒီကာမကိုပဲအကြောင်းပြုပြီးတော့ပြည်ရှင်မင်းတွေကလည်းပဲမင်းအချင်းချင်းညှင်းခုန်နေကြတယ်တဲ့တတိတွေကလည်းတတိအချင်းချင်းညှင်းခုန်နေကြတယ်တကြွေတွေကလည်းတကြွေအချင်းချင်းညှင်းခုန်နေကြတယ်သားနဲ့အမိလည်းပဲအချင်းချင်းညှင်းနေကြတယ်သားနဲ့အဖလည်းပဲအချင်းချင်းညှင်းနေကြတယ်ညီကိုချင်းချင်းမောင်နှမအချင်းချင်းလည်းညှင်းနေကြတယ်ညီမအချင်းချင်းလည်းညှင်းနေကြတယ်ဆရာနဲ့တပည့်လည်းအချင်းချင်းညှင်းနေကြတယ်မိတ်ဆွေအချင်းချင်းလည်းညှင်းနေကြတယ်အဲ့လိုညှင်းခုန်ရင်းနဲ့သဘောထားမတိုက်ဆိုင်မှုတွေကြီးလာပြီးတော့ရံဖြစ်ကြတာလည်းရှိတယ်ရိုက်ကြနှက်ကြတာလည်းရှိတယ်ထိုးကြခုတ်ကြတာလည်းရှိတယ်တက်ကြဖြတ်ကြတာလည်းရှိတယ်ယုံဗန္ဒနာရောက်ပြီးတော့အကြီးအကျယ်မုန်းတီးမှုတွေနဲ့အကြီးအကျယ်ဆင်းရဲကြတာတွေလည်းရှိတယ်တဲ့အဲ့ဒါဟာဘာလဲလို့မေးရင်လက်တွေ့သိနိုင်တဲ့ကာမကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေကာမရဲ့အပြစ်ပါပဲတဲ့တချို့ဆိုလို့ရှိရင်ဘလောက်ထိကြီးကြီးကျယ်ကျယ်ဆင်းရဲဒုက္ခတွေကိုဒီကာမဖြစ်စေနိုင်တယ်ဆိုတော့မြတ်စွာဘုရားဟောထားပုံတွေကရှင်းလုံးကဖြစ်နေတဲ့စစ်ပွဲတွေကိုမျက်စိထဲမှာမြင်အောင်စေတယ်ပေါ့နော်ဘယင်ဆိုတာလည်းပဲဘယင်အချင်းချင်းပဲညင်းကြတာပဲလေနော်အမတ်တွေကလည်းအမတ်ချင်းချင်းပဲညင်းကြတာပဲလေတတိတွေကလည်းတတိအချင်းချင်းပဲညင်းကြတာပဲလေအစဉ်တက်သိပ်ပြီးရင်လည်းပဲညင်းတာကသိပ်ပြီးတော့မဖြစ်တဲ့ဘူးပေါ့ဟုတ်လားအဲ့လိုညင်းရင်ကိုရင်နဲ့ဟောစစ်ပွဲတွေပါဖြစ်ပြီဆိုလို့ရှိရင်ဘာလို့တော့မြားတွေနဲ့ပြစ်နေတဲ့ကြားတွေကတန်လျက်တဝင်းဝင်းနဲ့ရမ်းနေတဲ့ကြားတွေကအဲ့ဒါလေးကိုဇုဝင်ပြီးတော့အတင်းထိုးကြခုတ်ကြတတ်ကြဖြတ်ကြတယ်နော်ဒီတန်ရင်ရင်နဲ့ခေါင်းပြက်ပြီးတော့သေးတယ်လို့သေးမယ်ဘိုက်ပေါက်ပြီးတော့သေးတယ်လို့သေးမယ်ဒါပေမဲ့အဲ့ဒါတခါတည်းတယုံယုံနဲ့တတ်ကြဖြတ်ကြတယ်ဘာလို့နေကြတာတော့မင်းဒီကာမကြီးလို့အကြောင်းကြောင့်ဆင်းရဲဒုက္ခကိုခံစားနေကြတာဟုတ်လားအဲ့ဒါမြတ်စွာဘုရားကဘယ်လောက်ထိပြောတာလဲဆိုတော့ဟိုမြူရိုးပေါ်ကနေပြီးတော့တဲ့နွားချီရေဘူးညင်းချီရေဘူးတွေနဲ့လောင်းချတယ်စိတ်ကတဲ့အပူတွေနဲ့လောင်းချတယ်တန်ရီဘူးတွေနဲ့လောင်းချတယ်အဲ့ဒီကြားတွေကပဲလူတွေဟာတလွတ်ကိုကိုင်ပြီးတော့အတင်းတခါတော့ဝင်ပြီးတော့တိုက်ကြတယ်ခိုက်ကြတယ်ထိုးကြတယ်ခုတ်ကြတယ်အကြံဖြတ်ကြတယ်နောက်အတုံးရုပ်တည်ကြတယ်အဲ့ဒီအနေထားကဘာလို့မင်းဒီကာမကြောင့်ဖြစ်လာတဲ့နောက်ဆက်တွဲဆိုးကျိုးတွေဒါလက်တွေ့သိနိုင်တဲ့ကာမဂုဏ်ကြောင့်ဖြစ်လာတဲ့ဒုက္ခတွေပေါ့ဒါကိုတစ်ချက်မြတ်စွာဘုရားပြောတယ်နောက်ဘာပြောရလို့ဆိုတော့ယဟန်တို့တဲ့ဒီကာမကိုပဲအကြောင်းပြုပြီးတော့ဟောဒီလောကကြီးမှာတချို့သောလူတွေဟာနော်မတရားသဖြင့်ယူကြတယ်ခိုးကြတယ်ပွက်ကြတယ်လက်နဲ့အာကိုအင်အားအားကျိုးနဲ့တိုက်ကြတယ်ခိုက်ကြတယ်လူကြတယ်ရက်ကြတယ်နော်အချင်းချင်းအနိုင်ကျင့်ကြတယ်အမျိုးမျိုးမကောင်းမှုတွေကိုလုပ်ကြတယ်သူတို့ဘာရဲ့အိမ်ယာတွေကိုပြစ်မှားကြတယ်
အဲ့လိုလုပ်တဲ့အခါကျတော့ဘာဖြစ်တော့ဆိုင်ရပိုင်းရအာဏာပိုင်တွေကဖမ်းဆီးပြီးတော့သူ့ကိုအမျိုးမျိုးနှိပ်စက်ကြမယ်ညှင်းသေးကြမယ်။တော့ရှေးခေတ်ကနှိပ်စက်တဲ့နည်းတွေကတော်တော်ကိုကြောက်စရာကောင်းအောင်အဲ့ဒီမှာမြတ်စွာဘုရားဟောထားတယ်။ဒါဒီဘက်နေ့ဒီဘက်ခေတ်မှာလည်းပဲရှိတာပါပဲဒါတွေကတော်တော်ကြောက်စရာကောင်းအောင်နှိပ်စက်ညှင်းသေးကြတာတွေရှိပါတယ်။နော်အချို့ဒီထောင်တွေကိုချတဲ့နှိပ်စက်ညှင်းသေးခြင်းဆိုတာဘာမှမဟုတ်သေးဘူး။အဲ့ဒီမှာဘယ်လိုလေးပြောတာလဲဆိုတော့ဦးဇင်းတို့အဲ့လိုရာဇဝတ်သားမကောင်းမှုကိုလုပ်ထားတဲ့ပုဂ္ဂိုလ်ကိုနော်ပြည်ရှင်မင်းတွေကအမျိုးမျိုးသောနှိမ့်ဆက်မှုညှင်းဆဲမှုပေါ့အရေးကုန်ကိုခွာပြီးတော့ချတယ်အဲ့ဒီအရေးကုန်တန်တန်ကြီးနဲ့တွားခိုင်းတယ်ဒီအရေးကုန်ကြီးကိုနင်းမိပြီးတော့နော်လက်ကိုဖြတ်မယ်ခြေကိုဖြတ်မယ်နှာခေါင်းကိုဖြတ်မယ်နားရွက်ကိုဖြတ်မယ်မျက်လုံးကိုဖောက်မယ်နှာခေါင်းကိုဖောက်မယ်နောက်ဥယျာဉ်ကိုလှမ်းမယ်လက်ကလေးတွေကိုစီဝကလေးတွေပတ်ပြီးတော့မီးရှို့မယ်ပေါ့လက်ချောင်းလေးတွေကိုဟုတ်လားဒီနောက်ဆုံးတန်လေးနဲ့ခေါင်းကိုဖြတ်မယ်နော်ပြီးတော့ဦးဇင်းတို့လူတုံလုံးလေးပြီးတော့နားတစ်ဖက်နားပေါက်တစ်ဖက်ကိုမုန်းနေရိုက်ပြီးတော့ဆုံလှဲ့တယ်လို့လှည့်တာမျိုးတွေလည်းရှိတယ်လို့ဆိုတယ်အမျိုးမျိုးပေါ့လေလူကိုဆင်းရဲအောင်နော်ကြံစီလို့ရတဲ့မြတ်ဆင်းရဲတော့စဉ်းစားလို့ရတဲ့မြတ်နီးမျိုးစုံနဲ့နှိမ့်ဆက်ကြတာတွေရှိတယ်အဲ့ဒါဘာလို့ဆိုတော့လက်တွေ့သိနိုင်တဲ့ကာမကြောင့်ဖြစ်လာတဲ့နောက်ဆက်တွဲဆိုးရိုးတွေတော့ဒါကိုလူကျင်လို့ရကျင်လို့ပဲမကောင်းမှုတွေကိုလုပ်ကြတာကိုဟုတ်လားဒါကြောင့်ဒန္တဘေးလို့ဆိုတဲ့အာရဘိတို့ကြောင့်မင်းဆိုးတို့ကြောင့်ဖြစ်ပေါ်လာတဲ့ဒဏ်ခတ်တဲ့ဘေးကိုအဲ့ဒီမကောင်းမှုကိုပြုတဲ့ပုဂ္ဂိုလ်ကမခံစားရဘူးလားခံစားရတယ်။နောက်ဒီလိုမကောင်းမှုကိုပြုတဲ့အတွက်ကြောင့်နောင်လာတဲ့တမလွန်လောကမှာလည်းပဲသို့တော့မှပြောခဲ့တဲ့ဒုက္ခတွေတဲ့အလွန်တရာမှကြီးကျယ်တဲ့ဆိုးဝါးတဲ့စာဖွက်လို့မကုန်နိုင်တဲ့အပေလေးပါးဒုက္ခကိုလည်းပဲခံစားကြရသေးတယ်တဲ့။ငရေဒုက္ခဆိုရင်ဘုရားကကိုယ်အောင်မဟောနိုင်ဘူးလို့တော့ပြောတာကိုနော်အဲ့လိုပဲတိရစ္ဆာန်ဘဝရဲ့ဒုက္ခအနေအထားကိုလည်းမှန်းကြည့်မယ်ဆိုရင်သိနိုင်တာပေါ့ခုခေတ်ဒီစကားဘာတွေကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအပိုင်းတွေကိုကြည့်မယ်ဆိုရင်တော့တန်တရားဝကလွတ်မြောက်ဖို့ငါလည်းပဲဒီလိုအနေအထားမျိုးတွေနဲ့ဆက်ဆက်နေတယ်ဆိုတဲ့အတွေ့မျိုးကိုတွေးမိမယ်ဆိုရင်တော့အကျိုးရှိနိုင်တယ်ပေါ့နော်ကြီးနိုင်ငယ်ညင်နိုင်ရာစဘာဥပဒေမှမရှိဟုတ်လားခွန်အားတည်တာနဲ့အမှန်တရားဆိုပြီးတော့အိဋ္ဌံလောကမှာကြီးကျယ်တဲ့ဆင်းရဲဒုက္ခတွေကိုခံစားနေရတာဘာလဲလို့မေးရင်ဒီကာမကြောင့်ပဲတဲ့အဲ့လိုပဲဦးဇင်းတို့ငရေတိစ္ဆန်ဒိဋ္ဌံအတ္တကေပယ်လေးဖို့ဒါဟာဘာလဲဆိုလို့ရှိရင်ကာမကြောင့်ဖြစ်ပေါ်လာတဲ့တမလွန်လောကမှာတွေ့ရတဲ့ဆိုးကျိုးတွေပေါ့ဒါကိုကျတော့ပိဋကပေါင်းတော်တို့ယုံကြည်မှုကိုအဓိကထားပြီးတော့နားလည်အောင်ကြိုးစားရမယ့်အပိုင်းပေါ့ဟုတ်ရဲ့လားဆိုတော့ပြောခဲ့တာတွေကတော့လက်တွေ့ကိုသိနိုင်တဲ့ဘလို့မှမငြင်းနိုင်တဲ့ကာမတို့ကြောင့်ဖြစ်ပေါ်လာတဲ့ဆိုးကျိုးတွေပေါ့ဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကာမကိုအကြောင်းပြုပြီးတော့ဆင်းရဲဒုက္ခရောက်ကြတယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့တချို့ကြတော့လည်းပဲဒီကာမနဲ့ပတ်သက်ပြီးတော့ဆင်းရဲဒုက္ခကိုရောက်ပင်ရောက်ညာလို့လည်းပဲဆင်းရဲဒုက္ခကိုဖြစ်စေတဲ့ဒီကာမကိုပဲပြန်ပြီးတော့တန်တနေတဲ့အပိုင်းလေးတွေလည်းရှိတယ်ဆိုတာလေးလည်းပဲဦးဇင်းတို့ခုနောက်ပြောမဲ့ဇတ်တော်လေးတွေမှာတွေ့ရတယ်ပေါ့ဒါကတော့တူကိုသိပြီးတော့အရင်ကြီးမထူးခြားလာဘူးလို့ထင်ပါတယ်ဒါကြောင့်ဒုက္ခရောက်ပြီလို့ဒါကိုပဲဆွဲမဲ့နေတဲ့အပိုင်းလို့ပြောချင်တာဟုတ်လားအဲ့ဒါဦးဇင်းတို့950ထဲမှာဥပ္ပရတ္တဇတ်ဆိုတာရှိတယ်အဲ့ဒီဇတ်တော်မှာမြတ်စွာဘုရားဘယ်လိုဟောတာလဲဆိုတော့ဟောရခြင်းရဲ့အကြောင်းလေးကစပြောရင်တော့ပိုကောင်းမယ်ပေါ့မြတ်စွာဘုရားလက်ထက်ကယဟန်တစ်ပါးကသာသနာ့ဘောင်မပြောဘူးလို့ဆိုတယ်အဲ့ဒီတရင်ကမြတ်စွာဘုရားနားတော်ပေါက်ကြတော့အဲ့ဒီယဟန်ကိုခေါ်ပြီးတော့မြတ်စွာဘုရားကမင်းမြန်းစီစစ်တယ်ပေါ့ဘာလို့သာသနာ့ဘောင်မှာမပြောတော့အဲ့လိုမေးတဲ့အခါမှာမြတ်စွာဘုရားတဲ့လူ့ဘဝတော်မှာဇနီးဟောင်းရှိပါတယ်ပေါ့အဲ့ဒီဇနီးဟောင်းရဲ့ပုံမှာတန်ရောစင်မပြတ်နိုင်လို့ဘုရားကြီးတော်သာသနာ့ဘောင်မှာမပြောတာပါလို့သူကအဲ့လိုလျှောက်တယ်လျှောက်တော့မြတ်စွာဘုရားကချစ်တာတဲ့သင်ရဲ့ဇနီးဟောင်းဟာဒီဘဝတည်းတာနဲ့တင့်ကိုသာသနာ့ဘောင်မှာမပြောအောင်အကျိုးမဲ့ပြုတာမဟုတ်ဘူးတဲ့ရှင်းတော့ကလည်းတင့်ကိုများစွာအကျိုးမဲ့ပြုဘူးတယ်ဆိုပြီးတော့အဲ့ဒီဇတ်တော်လေးကိုဟောတာပါအဓိကရည်ရွယ်တာကတော့မြတ်စွာဘုရားကအဲ့ဒီယဟန်ကိုအဓိကရည်ရွယ်ပြီးတော့ဟောတာပါဒါပေမဲ့အဲ့ဒီဇတ်တော်တွေကဒါမှမဟုတ်ဦးဇင်းတို့အတွက်ပါစဉ်းစားစရာလေးတွေရှိလာတယ်ပေါ့အဲ့ဒီမှာယဟန်တော်တွေတောင်းမှလို့မြတ်စွာဘုရားအဲ့ဒီဇတ်တော်ဟောတယ်ယဟန်တော်တဲ့တခုတော့ဘဝတော့ငါဘုရားအလောင်းမှာအာသဇိုးနှစ်တယောက်ဖြစ်တယ်နှစ်တယောက်ဖြစ်တယ်အဲ့ဒါနတ်ဖြစ်တုန်းကသူတွေ့ခဲ့တဲ့အတွေ့အကြုံလေးကိုမြတ်စွာဘုရားကပြန်ပြီးတော့ပြောတာပါအဲ့ဒီတုန်းကဗာရာဏသီပြည်မှာအလွန်ဆင်းရဲတဲ့လင်မယားနှစ်ယောက်ရှိတယ်အဲ့ဒီဗာရာဏသီပြည်ကြီးမှာလွန်ကြီးကျယ်တယ်ဇာထဲမှာတော့နတ်ခတ်ပွဲသဘင်လို့ပြောတာပေါ့အကြီးကျယ်ခမ်းနားတဲ့ပွဲလမ်းသဘင်ကြီးတစ်ခုရှိတယ်
အဲ့ဒီပေါ်တဲ့သမီးကြီးရှိတော့လူတွေကပေါ်တဲ့သမီးမရောက်ကြတဲ့ကစမ်းပြီးတော့ပြောနေကြတယ်ပဲကြိုပြီးတော့ဟုတ်လားရုပ်ရှုနဲ့ဘယ်လိုဝဲပဲဘယ်လိုစားပဲဘယ်လိုသွားပဲဘယ်လိုလာမယ်စီမံကိန်းချတယ်ပေါ့အဲ့တော့လည်းတတိကလည်းပဲတတိအလျောက်ပေါ့ဆင်းရဲသားကလည်းဆင်းရဲသားအလျောက်ပေါ့လူလက်တန်းသားကလည်းလူလက်တန်းသားအလျောက်ပေါ့ကိုယ်တိုင်းတာလေးနဲ့ကိုယ်တော့အစွမ်းကိုပျော်ဖို့ကြိုးစားကြတာပါပဲဟုတ်လားကိုယ်အစင်တန်းလေးနဲ့ကိုယ်တော့အစွမ်းကိုပျော်ဖို့ကြိုးစားနေကြတဲ့လူတွေကြီးပါပဲအဲ့ဒီမှာသူတို့ဆင်းရဲသားတွေများကလည်းပဲပျော်ဖို့ကြိုးစားတာပေါ့ကိုယ်ကြိုးစင်တဲ့ပါဝါအဲ့တော့သူတို့မှာဘာရှိတော့ဆိုတော့အဝိဖြူတစ်စုံပဲရှိတယ်အဲ့ဒါလေးကိုရှော့ဖို့ပြီးတော့သိမ်းထားတယ်အဲ့ဒါယောက်ျားဖြစ်တဲ့လူကဒီအဝိဖြူလေးဝတ်ပြီးတော့ဒီပွဲလမ်းတွေမှာနှွှဲမယ်ပေါ့ဒါပေမဲ့မိန်းမဖြစ်တဲ့လူကဒီအဝိဖြူကြီးနဲ့သူကအားမရဘူးဘာလို့ချင်လို့ဆိုတော့ဒီအဝိဖြူလေးပေါ်မှာအယောင်မျိုးစုံဆိုးပြီးတော့အဲ့ဒီခေတ်ကတော့ဝစ်ပန်းလို့ခေါ်တာပေါ့ဒါပန်းမွန်ကလေးတွေဒါသူတို့ခေတ်ကတော့မတိုးတက်သေးတဲ့အခါကျတော့ပန်းမွန်မှာရှိတဲ့အယောင်လေးတွေကိုအဲ့ဒီအဝိဖြူပေါ်မှာတုံ့မယ်လို့ဒါကဦးစင်းကစဉ်းစားကြည့်တာပါစာထဲမှာတော့အဲ့လိုအသေးစိတ်ကြီးပြန်မထားဝစ်ပန်းလို့ပဲသူကပြောတယ်ဒီအဝိဖြူကြီးကိုသူမကြိုက်ဘူးဒါကြောင့်သူ့ကိုဝစ်ပန်းလေးတစ်စုံလောက်တော့ရအောင်လုပ်ပေးပါနော်အမျိုးသမီးတွေဆိုတာလည်းပဲဒီအဝတ်နဲ့ပတ်သက်လာလို့ရှိရင်တချို့ကတော်တော်ကိုအိမ်တွေမရဖြစ်ကြတာကိုကြားရတယ်ဟုတ်လားနော်စားကြရမရှိခြင်းဒီပဲစီဆိုပြီးတော့ဝယ်ရတယ်လို့ကြားရတယ်ဟုတ်လားအခုလည်းပဲဘာလို့တုံဆိုတော့ဒီအဝတ်ဖြူကြီးကိုသူသဘောမကျအောင်ဒါကြောင့်ဒီအဝတ်ပေါ်ကိုဆေးရောင်လေးကောင်းကောင်းခြေရင်တယ်လို့ဆိုခြင်းတယ်နော်အဲ့ဒီဆေးရောင်ကဘာနဲ့ခြေလို့ဆိုတော့အဲ့ဒီပန်းမွန်လေးနဲ့ခြေရမယ့်အနေထားအဲ့ဒါနဲ့သူကဝတ်ပန်းရခြင်းတယ်ဒါကိုဖန်တီးပေးပါဆိုတော့ဘယ်လိုဆင်းရဲသားမှာအဲ့လိုအယောင်ဆိုးထားတဲ့ဥကိုဘယ်ရရနိုင်မလို့ယောက်ျားဖြစ်တဲ့လူကဒါပေမဲ့မိန်းမဖြစ်တဲ့လူကအဲ့လိုဆိုရင်ပွဲကိုမလိုက်တော့ဘူးတင်တိပြမိန်းမနဲ့တော့သွားတော့အဲ့လိုပြောတာပဲယောက်ျားကဘယ်ခံနိုင်မလို့အဲ့ဒါနဲ့အမျိုးမျိုးပူစားတဲ့အခါကျတော့ကဲငါဘယ်လိုလုပ်ရမလို့နော်အဲ့တော့မျိုးသမီးကတတိမယားကဘာပြောတော့ဆိုတော့ညမှောင်မိုက်လာပြီဆိုရင်ယောက်ျားတွေကမသွားနိုင်တဲ့နေရာမရှိဘူးတဲ့နော်ဘယ်ရင်နန်းတော်တွင်မှာဝိပန်းကြီးရှိတယ်အဲ့ဒါတင်သွားပြီးတော့ယူလို့ရှိရင်ရနိုင်တာပဲအဲ့လိုပြောတဲ့အခါကျတော့ကိုယ့်ရဲ့ဇနီးကိုစိတ်ချမ်းသာစေချင်တာနဲ့ကြောက်ကြဖြစ်တဲ့လူကလည်းအလွယ်တကူဝန်ခံတယ်ပေါ့မင်းဘာမှမစိုးရင်အဲ့လိုဆိုရင်အဲ့ဒီဝတ်ပန်းကိုငါရအောင်ယူမယ်အဲ့ဒါနဲ့ညလေရောက်ပြီဆိုတော့ဘေးရနန်းတော်ကိုသွားတာနော်လှုပ်ရှားနေကြအလုံးမဟုတ်တဲ့အတွက်ကြောင့်သူ့မှာကျွမ်းကျင်မှုလည်းဘာမှရှိမှာမဟုတ်ဘူးနော်အဲ့ဒါကြောင့်ဘာလို့ဆိုတော့အလွယ်တကူပဲမင်းကြီးတွေကသူ့ကိုဖမ်းပြီးသွားတယ်အဲ့ဒါနဲ့သူ့ကိုစစ်လိုက်တဲ့အခါကျတော့ဒီကိုလာခိုးတာဆိုတာသိတဲ့အခါကျတော့ရိုက်နဲ့ပုတ်ခတ်ပြီးတော့မနဲ့လင်းတဲ့အခါကျတော့မင်းကြီးကိုပြတယ်ဒါမင်းကြီးရဲ့ဝတ်ပန်းဝင်းကိုဝင်ပြီးတော့ခိုးတဲ့တခိုးပဲအဲ့လိုပြောတဲ့အခါကျတော့မင်းကြီးကအဲ့လိုဆိုရင်ဒီကိုသားကိုရုပ်ပြင်ဘက်မှာထုတ်ပြီးတော့တခြင်းရှုပြီးတော့တတ်စီလို့တခါတည်းအမိန့်ချတယ်အဲ့ဒါနဲ့သူ့ကိုရိုက်နှက်ပြီးတော့ရုပ်ပြင်ဘက်ထုတ်ပြီးတော့အရှင်လက်လက်နဲ့တခြင်းရှုထားတယ်နော်တန်ကြောင်းနဲ့ထိုးပေါက်ထားတာမသေးဘူးပေါ့အဲ့လိုမလုပ်နိုင်အောင်ထိုးတာတော့ကြီးကန်းတကောင်ကသူ့ရဲ့ခေါင်းပေါ်မှာနားပြီးတော့သူ့ရဲ့မျက်လုံးကိုထိုးဖောက်သူ့ရဲ့အနေထားလောက်ဆင်းရဲမလဲဆိုတာစဉ်းစားကြည့်ပေါ့နော်ဒါကြောင့်ပေးတဲ့ပေါင်းတော်တို့မျိုးသမီးတွေလည်းပဲဒါစဉ်းစားရတာပေါ့နော်ကိုယ့်ရဲ့အိမ်သားကိုဒုက္ခမရအောင်မပူဇာသင့်တာမပူဇာသင့်ဘူးပေါ့နော်တချို့ယောက်ျားတွေမကောင်းဖို့လိုရတာအမျိုးသမီးတွေရဲ့စနစ်အများကြီးပါနိုင်တယ်ပေါ့ဒါမျိုးသမီးတိုင်းကိုတော့မဆိုလိုပါဘူးဟုတ်လားအဲ့လိုနဲ့သူ့ရဲ့ခေါင်းပေါ်မှာကြီးကန်းကနားပြီးတော့သူ့ရဲ့မျက်လုံးကိုထိုးတယ်သူ့အနှုံးနာမှာပေါ့အဲ့ဒီအခြေအဲ့ဒီအနေထားကိုဘုရားလောင်းဖြစ်တဲ့အာဂတသောနတ်ကမြင်ရတယ်နော်အဲ့လိုကြီးကန်းကသူ့ခေါင်းပေါ်မှာတက်ပြီးတော့သူ့ကိုထိုးစိတ်တော့အဲ့ဒီရာဇဝသားကဘာပြောလို့ဆိုတော့ခုကြီးကန်းကငါ့ကိုထိုးတာငါမရှင်းရဘူးတဲ့ဟောသူပြောပုံလေးကဟုတ်လားကြီးကန်းကသူ့ကိုထိုးဆွနေတာသူမရှင်းရပါဘူးတဲ့အခုချိန်မှာသူ့ကိုမျောပြီးတော့ပျော်ဝဲရွှင်ကိုမသွားနိုင်တဲ့စိတ်မချမ်းမသာဖြစ်နေတဲ့သူ့ရဲ့ဇနီးအကြောင်းကိုတွေးမိတာသူအလွန်မှဆင်းရဲကြတယ်တဲ့ကဲဒီဇနီးကြောင့်ပဲဒီနေရာကိုရောက်လာတာဒါပေမဲ့အခုသူပါလေဒီဟာကိုပြန်ပြီးတော့တန်တန်နေတယ်ဒကာမတို့ဦးဇင်းတို့တွေကလည်းအဲ့ဒီအခြေအနေလောက်ကြီးတော့ဆိုချင်မှဆိုမယ်ပေါ့သို့တော့ဒါလေးကိုအခြေခံပြီးတော့စဉ်းစားတဲ့နာရီတစ်ခုကဘာလို့ဆိုတော့ဒါကြောင့်ပဲဒုက္ခရောက်နေရတယ်သို့တော့ဒါကိုပဲမမေ့နိုင်ဘူးဆိုတာမျိုးမရှိတတ်ဘူးလားဒါကြောင့်ပဲဆင်းရဲနေရတယ်သို့တော့ဒါကိုပဲအမှတ်ရနေတယ်ဒီလိုသဘောတွေအများကြီးရှိတယ်နော်ဒီကယုံမှန်ရဟုတ်လားဆင်းရဲနေတာကဒါကြောင့်သို့တော့ဒါကိုပြတ်သားနိုင်မလားဆိုတော့မပြတ်သားနိုင်ဘူးဟုတ်ရဲ့လားအဲ့လိုနဲ့ဒီအာယုန်နဲ့ပဲတည်သွားတဲ့အခါကျတော့ဓာတ်ထက်အစမတန်ဆင်းရဲတဲ့ငရဲကိုရောက်တယ်
ငရဲရောက်ပြီဆိုတော့ဒီဒုက္ခလည်းအများကြီးကြီးကျယ်မှာပေါ့အဲ့ဒါကိုဘုရားတော်ဖြစ်တဲ့အဂါတဇုနကမှတ်ထားသူ့ရဲ့စိတ်ထဲမှာကာမဂုဏ်အာယုံဆိုတာအကြောင်းပဲဖွယ်ရရှိတယ်ဒါကိုအကြောင်းပြုပြီးတော့အမျိုးမျိုးသောမကောင်းမှုကိုလုပ်ပြီးတတ်တယ်လုပ်ပြီးပြီဆိုရင်လည်းပဲအဲ့ဒီအလုံးနဲ့တန်တဲ့အကျိုးရလဒ်ကိုခံစားရလိမ့်မယ်သို့တော့ခက်နေတာကအဲ့ဒါကြောင့်ဖြစ်လာတဲ့ဆင်းရဲတွေကိုတွေ့နေကြုံနေရပါလက်ကင်းနဲ့အဲ့ဒါကိုအပြစ်မမြင်နိုင်တဲ့အနေအထားဒါလေးကိုအရင်ကသုံးသပ်ကြည့်တာပါနော်ဒီဝိထုကြောင့်လေးကဒီဇလန်လေးကလူတိုင်းလိုကြားဖို့ပြီးသားပါဟုတ်လားသို့တော်လည်းပဲစဉ်းစားသိချင်တာလေးတစ်ခုကအဲ့ဒါပဲဒါကိုအကြောင်းပြုပြီးတော့ဒုက္ခဖြစ်နေရတယ်သို့တော်ဒါကိုပဲအပြစ်မမြင်နိုင်ဘူးဆိုတဲ့အနေအထားလေးဘောပေါက်ရလာတဲ့ဦးဇင်းပြောတာပေါ့အေးဒါကြောင့်ဒီမဟာဒုက္ခခန္ဓာသုတ်တော်မှာမြတ်စွာဘုရားကဒီကာမဂုဏ်ကိုအကြောင်းပြုပြီးတော့အမျိုးမျိုးသောမကောင်းမှုတွေကိုပြုကြလို့မင်းဆိုးရာတာတွေကနေပြီးတော့အမျိုးမျိုးတံပေးကြတဲ့ဒုက္ခတွေရှိတယ်တမန်တော်လောကမှာလည်းအလွန်ကြီးကျယ်တဲ့ဆင်းရဲဒုက္ခတွေစုနေတဲ့နေရာလို့ဆိုရမယ်အပေလေးပုံကိုလည်းရောက်သွားနိုင်တယ်ဒါတွေဟာသိနိုင်တဲ့မြင်နိုင်တဲ့ကာမကြောင့်ဖြစ်လာတဲ့အာဒီနဝဆိုတဲ့အဖြစ်တွေပဲလို့မြတ်စွာဘုရားအဲ့ဒီမှာဟောတာဟုတ်လားဒါကြောင့်ပြီးတော့ကောင်းတော်အောင်လို့ကာမနဲ့ပတ်သက်ပြီးတော့အချက်၃ချက်တည်းက2ချက်ပြီးသွားပြီလို့ဆိုရမယ်နော်ကာမရဲ့ตายဘွယ်ဆိုတာဘာလဲကာမရဲ့အပြစ်ဆိုတာဘာလဲကာမရဲ့ตายဘွယ်ဆိုတာကတော့ကောင်းမြတ်တဲ့လူချင်းတရားရှိတယ်ကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာဝမ်းသာတဲ့သဘောချမ်းသာတဲ့သဘောကလေးဒါကာမရဲ့ตายဘွယ်ပဲဒါပဲကာမကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခကတော့ပြန်မပြောတော့ဘူးဆိုတော့ကပြောခဲ့တဲ့အစဉ်တိုင်းလေးပဲမွေးဖွားလာတဲ့ကစပြီးတော့အမျိုးမျိုးရှာဖွေကြိုးစားအထောက်အလုံးမပြည့်အလိုပြည့်အမျိုးမျိုးသောဆင်းရဲဒုက္ခမကောင်းမှုလုပ်ပြီးတော့နောက်ဆုံးအပေလေးပါးသွားရသည့်အထိဘုသူရဲ့စနစ်လေးတို့မင်းရဲ့ကာမဂုဏ်ရဲ့စနစ်ပေါ့ဒါကြောင့်ကာယမှုနဲ့အပြစ်နဲ့ချိန်ကြည့်မယ်ဆိုရင်ဘယ်လိုမှနှိုင်းယှဉ်လို့မရဘူးဒါကြောင့်လည်းမြတ်စွာဘုရားကကာမဂုဏ်ဆိုတာဒါတော့ထက်မှတင်ထားတဲ့ပြားရည်စက်နဲ့တူတယ်လို့ဟောတာပေါ့နော်အပတ္တနာကာမဘဟုဒုက္ခဘဟုပါယတာကာမဆိုတာตายစရာလေးကနည်းနည်းလေးနော်အပြစ်တွေသာလည်းများတယ်ဆင်းရဲတွေသာလည်းပင်ပန်းမှုတွေသာလည်းများတယ်လို့မြတ်စွာဘုရားဟောတာဒါကြောင့်ကာမမှာตายဘယ်လုံးဝမရှိဘူးလို့တော့မြတ်စွာဘုရားမပြောဘူးရှိတော့ရှိတယ်သို့တော့နည်းနည်းလေးပါဆိုလိုတော့ကဒီနည်းနည်းလေးသောချမ်းသာအတွက်အများကြီးသောဆင်းရဲကိုခံစားရမယ်ဆိုရင်မတန်ဘူးဆိုတဲ့အဓိပ္ပာယ်ကိုနားလည်စေချင်တာပါဟုတ်ရဲ့လားဒီဒါကြောင့်မြေတ္တာကောင်းတော်အောင်လို့ကာမရဲ့ကာယဘယ်ပါလဲသိပြီကာမရဲ့အပြစ်ဆိုတာဘာလဲသိပြီပေါ့ဒါနဲ့ကာမကနေထွတ်မြောက်အောင်အဲ့ဒီဒုက္ခတွေကနေလွတ်မြောက်အောင်ဘယ်လိုလုပ်ရမလဲကာမမှထွတ်မြောက်ရသည်ဘာလဲဆိုတဲ့မိကောအဲ့ဒါကိုကြတော့မြတ်စွာဘုရားဘယ်လိုဟောတာလဲဆိုတော့ယဟန်တို့တဲ့ကာမမှထွတ်မြောက်ရဆိုတာအဲ့ဒီကာမရဲ့ပုံမှာလူချင်းတဲ့သဘောမမောတဲ့သဘောကိုကင်းအောင်ကြောက်အောင်ဖေးနိုင်ရှားနိုင်တဲ့အနေအထားကိုဒါကာမရဲ့ထွတ်မြောက်ရကာမမှထွတ်မြောက်ရလို့ဆိုရမယ်တဲ့နော်ကာမရဲ့ပုံမှာလူချင်းဆွေးနွေးတဲ့တဏှာလောဘကိုဖေးရှားနိုင်ခြင်းဖေးခွာနိုင်ခြင်းတမဲ့မောမှုကိုဖေးဖြောက်နိုင်ခြင်းအဲ့ဒီအနေအထားဒီပါလို့ကာမကထွတ်မြောက်ရဒါကြောင့်ပြီးတဲ့ဘောဓတော်တို့ကာမကိုဆွေးနွေးနေတဲ့မြတ်ကာမကမထွတ်မြောက်နိုင်ဘူးကာမကမထွတ်မြောက်နိုင်သေးတဲ့မြတ်ကာမကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေကလည်းတွေ့နေရအောင်ပါပဲကြုံနေရအောင်ပါပဲရွရွလေးနော်အေးကာမကနေထွတ်မြောက်ခြင်းလေဆိုလို့ရှိရင်ကာမပုံမှာตายရတဲ့တွေ့တာတဲ့မမောတဲ့သဘောကိုကင်းအောင်နေအောင်ပြတ်အောင်လုပ်ရမယ်ပေါ့နေအောင်ဆိုတာကလျှော့ပြောတာပါဟုတ်ရဲ့လားဒါကြောင့်မိသက်ပေါင်းတော်အောင်လို့ဒါကိုဆွမ်းလန်းနေမယ်ဆိုရင်တော့ဒါနဲ့ပတ်သက်တဲ့ဆင်းရဲဒုက္ခကိုတွေ့ရမှာပဲဒါကိုမဆွမ်းလန်းလို့ဆိုရင်တော့ဒါနဲ့ပတ်သက်တဲ့ဆင်းရဲဒုက္ခတွေ့ကြအကြောင်းမရှိဘူးခုတကားမလို့ဦးဇင်းတို့နေ့တူကတွေ့နေရတယ်ဆိုရင်ရတာတွေပူလောင်ရတာတွေဆင်းရဲရတာတွေနော်ဒါတွေအကုန်လုံးဟာဒီကာမနဲ့ပတ်သက်ပြီးတော့ဖြစ်ကြရတဲ့ကိစ္စတွေကြီးပဲလို့ပြောမယ်ဆိုရင်ကိုလွယ်မလားမလွယ်ဘူးနော်ဒါကလည်းဘာကြောင့်လဲဆိုတော့ဒါရဲ့ပုံမှာဒီကာမတို့ဦးဇင်းတို့တွေကဆွဲလန်းမှုမမောမှုမကင်းကြဘူးပေါ့ဒါကြောင့်ကာမရဲ့ထွတ်မြောက်ရသည်ဘာလဲဆိုတဲ့မိကုံးရဲ့အဖြစ်လေသိသွားကြပြီလို့ဆိုရမယ်ပေါ့နော်ကာမရဲ့အပေါ်မှာဆွဲလန်းတဲ့မမောတဲ့သဘောကိုဖယ်ရှားရမယ်ဆိုတဲ့အနေအထားဒါကာမနဲ့ပတ်သက်ပြီးတော့အချက်၃ချက်ပြည်လေသွားပြီပေါ့နော်နောက်ဒုတိယဥစဉ်လို့ဆက်ပြီးတော့ပြောမှာကဘာလို့မြတ်စွာဘုရားဟောတာကဘာလို့ရုပ်တရားရဲ့ตายာကိုရုပ်တရားရဲ့အဖြစ်ရုပ်တရားကဖွံ့မြောက်မှုနော်အဲ့ဒီအချက်၃ချက်ကိုကျတော့မြတ်စွာဘုရားဘယ်လိုဟောတာတော့ဗျာလို့တဲ့ရုပ်တရားตายာကိုအတ္တလားဆိုတာဘာကိုပြောတာလို့ဟောဒီရုပ်ခန္ဓာကိုယ်ကြီးကိုအဓိကထားပြီးတော့ပြောမှာနော်ဒီရုပ်ခန္ဓာကိုယ်ကြီးရဲ့ตายာကိုဆိုတာဘာကိုပြောတာလို့ဥပမာအားဖြင့်တဲ့နော်
ရက်မမြင်လုံးမနေလုံးနော်မပိန်လုံးမဝလုံးမဖြူလုံးမမဲလုံးနော်15နှစ်ရွယ်16နှစ်ရွယ်အမျိုးသမီးလေးတယောက်ဒါမျိုးဆိုဘုရားဟောထားပုံလေးအတိအကျပါပဲနော်မမြင်လုံးမနေလုံးမဝလုံးမပိန်လုံးမဖြူလုံးမမဲလုံးအသက်15နှစ်16နှစ်အရွယ်အလွန်မှနုပြူသေးတယ်နော်လှမှုပါမှုအလွန်မှပြည့်စုံတဲ့တင့်တယ်တဲ့အရွယ်ပေါ့အဲ့ဒီအရွယ်လေးဆိုရင်များသောအားဖြင့်ကြည်ကောင်းရှုကောင်းတဲ့အနေအထားကြီးပါပဲဟုတ်တယ်မဟုတ်လားအေးအဲ့ဒီအနေအထားလေးမှာရုပ်ရည်တင့်တယ်မှုဒါအစွမ်းကုန်ပဲလို့ဆိုရမယ့်အနေအထားမျိုးကိုမြတ်စွာဘုရားပြောတာအဲ့ဒီတင့်တယ်မှုဆိုတာရှိရဲ့ပေါ့အဲ့ဒီတင့်တယ်မှုလှပမှုကိုအကျုံးပြုပြီးတော့မြင်ရတဲ့အခါမှာဒကာမတို့ဦးတို့ရဲ့စိတ်ထဲမှာဝမ်းမြောက်တဲ့သဘောချမ်းသာတဲ့သဘောဆိုတာဖြစ်တယ်နော်စဉ်းစားကြည့်နော်ကိုယ်ကိုယ်တိုင်ခံစားကြည့်နော်မခံစားခဲ့ဘူးလားခံစားခဲ့တယ်နော်အဲ့ဒီလိုလှတဲ့ပါတဲ့အရွယ်ရဲ့မြုပ်ပြူခြင်းနဲ့ပြည့်စုံတဲ့အနေအထားမျိုးကိုမြင်ရတဲ့အခါမှာစိတ်ထဲမှာဝမ်းသာတဲ့သဘောကြည်ကောင်းတယ်ဆိုတော့ချမ်းသာတဲ့သဘောလေးကမပါဘူးလားပါတယ်အေးအဲ့ဒီရုပ်ရဲ့တင့်တယ်မှုကိုကြည့်ပြီးတော့ဝမ်းသာတဲ့သဘောတင့်တယ်တဲ့သဘောအဲ့ဒီရုပ်ကလေးကိုအစိုးပြုပြီးတော့ဖြစ်လာတဲ့ဒီသဘောဝါလေးဒီဝမ်းသာတဲ့သဘောချမ်းသာတဲ့သဘောလေးအဲ့ဒါကဘာလို့ဆိုရင်ယုတ်တရားတို့ရဲ့တာယာဝယ်ပဲတဲ့လှပတဲ့အနေအထားကိုပြောတာမဟုတ်ဘူးနော်လှပတဲ့အနေအထားကိုအကြောင်းပြုပြီးတော့ဖြစ်လာတဲ့စိတ်ရဲ့ဝမ်းသာခြင်းချမ်းသာခြင်းကိုပြောနေတာသဘောပေါက်လားဦးဇင်းပြောလားဒါပေမဲ့အဲ့ဒီဝမ်းသာခြင်းချမ်းသာခြင်းဆိုတာလည်းအဲ့ဒီလှပတဲ့ရုပ်ရည်နဲ့ကင်းပြီးတော့အဲ့ဒီချိန်မှာဖြစ်နေတာတော့မဟုတ်ဘူးသဘောပေါက်လားဒီဒါကြောင့်ရုပ်ရည်တာယာဝယ်အတ္တလားဆိုတာဘာလို့ဒါပဲတဲ့မများဘူးသူ့ချက်တော့လည်းမများဘူးနော်ဒါရုပ်ခန္ဓာရဲ့တာယာဝယ်ဒါပဲကဲဒါနဲ့ရင်အဲ့ဒီရုပ်ခန္ဓာရဲ့အပြစ်အာရိနဝဆိုတာပါလေတဲ့ဟောသူကြတော့အจิตတဝန်းပြောရတယ်ဘာကြောင့်အจิตတဝန်းပြောတာလို့ဆိုတော့ပြောလို့မကုန်နိုင်တော့အောင်ရုပ်တရားရဲ့အပြစ်တရားများနေပေါ့ရုပ်တရားရဲ့တာယာဘက်ကတော့များများပြောကြရမရှိဘူးတော့အဲ့ဒီအတင့်တယ်ဆုံးအနေအထားကိုအကြောင်းပြုပြီးတော့စိတ်ထဲမှာတာယာတဲ့ကြည်နူးတဲ့ဝမ်းသာတဲ့ဒါပါပဲဒီလောက်ပါပဲနော်ဒါပေမဲ့အဲ့ဒီတာယာဝလေးကိုအကြောင်းပြုပြီးတော့ဒါကိုမမောပြီးတော့မစိုးနိုင်တဲ့အပြစ်အနာစာတွေကိုရင်ဆိုင်ရတာကတော့သဘာဝပေါ့ဟုတ်ရဲ့လားအဲ့မှာယုတ်တရားရဲ့အပြစ်ကိုကြတော့မြတ်စွာဘုရားဘယ်လိုပြောထားလို့ဆိုတော့ရာလို့တဲ့။ကိုင်စိုးစိုးကပြောခဲ့တဲ့အဲ့ဒီအမျိုးသမီးလေးဟောတဖြည်းဖြည်းနဲ့ကားတယ်ဆိုတာအသက်ကြီးလာပြီဘဝမှာနေရလို့အသက်ကြီးလာပြီ။ဟော80ကျော်90အရွယ်ရောက်လာပြီ။ဒါမြတ်စွာဘုရားအများကြီးကြိုပြီးတော့ပြောလိုက်တဲ့သဘောပါပဲ။အဲ့လိုရောက်လာပြီဆိုမှဖြစ်တော့သွားတယ်လည်းမရှိတော့ဘူး။သွားတယ်အကုန်ကျိုးသွားတော့ပါးတွေကလည်းအကုန်လုံးခွက်ပြီးတော့ဝင်သွားပြီ။နှခမ်းကလည်းထဲထဲကိုခွက်ပြီးတော့ဝင်သွားပြီဟုတ်လား။မျက်လုံးတွေကလည်းအကုန်လုံးဝေးနေပြီတီးနေပြီမျက်နှာပေါ်မှာအရေးကြောင်းတွေကလည်းအကုန်လုံးတင်းနေပြီစပင်ကလည်းပဲအကုန်လုံးကျွတ်နေပြီရှိရင်လည်းပဲနည်းနည်းပဲရှိပြီရှိတဲ့စပင်ကလည်းအဖြူကြီးဖြစ်နေလိမ့်မယ်ဟုတ်လားခါကလည်းပဲကုန်းနေပြီနာကလည်းပဲတိတ်ပြီးတော့မကြားတော့ဘူးအကျော်ပြိုင်ပြိုင်ထပ်ပြီးတော့မှဲ့ပြူမှဲ့မဲဆွဲနေတဲ့ခန္ဓာကိုယ်ဖြင့်တုံတုံခိုက်ခိုက်သွားလာနေတဲ့အနေအထားမျိုးပိဋကပေါင်းတော်တို့ဦးဇင်းတို့မြင်ဖို့ပါလေဟုတ်လားကံကောင်းရင်ကိုယ်လည်းပဲအဲ့ဒီအနေထားတော့ရအောင်မယ်ပေါ့ဒါကံကောင်းမှရောက်မှာနော်ဒါတောင်ကံကောင်းမှရောက်မှာနော်အဲ့ဒီလိုအနေအထားမျိုးမှာသို့တော်မှာပြောခဲ့တဲ့မှတ်ပါတယ်ဆိုတာလေတင့်တယ်တယ်ဆိုတာလေမရှိတော့ပါဘူးတဲ့ကုန်ခဲ့ပြီခန်းခဲ့ပြီပျောက်ခဲ့ပြီအဲ့ဒီအနေအထားဘာလဲလို့မင်းယုတ်တရားရဲ့အဲ့ဒါအဖြစ်ပါပဲတဲ့ဘယ်သူမှဖန်တီးလိုက်တာမဟုတ်ဒါတော့သူသဘာဝတိုင်းသူ့လမ်းတင်သူလျှောက်သွားတာပဲဒီယုတ်တရားဟုတ်လားဒါကြောင့်ပိဋကပေါင်းတော်တို့ခုပြောနေတာတွေမှာဘာမှစမ်းကြင်တာတွေမပါဘူးလောကရဲ့ဖြစ်စဉ်ဘဝရဲ့ဖြစ်စဉ်ကိုရိုးရိုးလေးမြတ်စွာဘုရားပြောသွားတာဘာမှမသိနိုင်တော့အောင်နည်းနည်းရဲ့ကိစ္စလည်းမပါသေးဘူးလို့ထင်ပါတယ်ဒါပေမဲ့ခက်တာတခုကမစင်စားမိတဲ့အချက်မစင်ကျင်မိတဲ့အချက်တခုကတော့တော်တော်ခက်မယ်လို့ထင်တယ်နော်ဒါကြောင့်ပိဋကပေါင်းတော်တို့ဘုရားပြောလိုက်တယ်အဲ့ဒီဆိုတော့ကပြောခဲ့တဲ့အမျိုးသမီးအသက်80ကျော်90ရောက်လာပြီဆိုတော့အဲ့လိုအမျိုးမျိုးပူခြင်းတရားကိုခံစားပြီးတော့တုံတုံခိုက်ခိုက်နဲ့ပေါ်လာနေရတဲ့အနေအထားမျိုးတောင်ဝေးကိုအပေါ်ပြုတ်ပြီးတော့ရသော်ဘုရားကတော့အသေးစိတ်ပြောထားတယ်ချို့အလေးတွေအလုံးမသဘောကျတဲ့ကောင်းတယ်ကိုဒေသနာတွေအဲ့လိုနဲ့ဟောဘာဖြစ်လာမလို့နောက်ဆုံးတော့ဒီခန္ဓာကိုယ်ကြီးရဲ့သဘောဝအလျော်ဆိုတာအဲ့ရတဲ့မှာလဲရမှာပဲငကူးတွေကျိုးလာပြီဆိုတော့များသောဖြင့်အိပ်ပြီးတော့ပဲနေခြင်းနေတော့တာပဲကိုယ်ရင်မှာမေတော်ရေးရှိတယ်အသက်80နဲ့9ရဲရောက်ပြီပေါ့များသောဖြင့်သူ့ရဲ့ဘဝမှာမလုပ်ပုံဒီချိန်မှာမလုပ်ပြီဆိုများသောဖြင့်အိပ်ပင်နေတာပဲများတယ်ပြီးတော့သွားမယ်လာမယ်ပြောမယ်ဆိုရင်နည်းနည်းပင်မလာတာဆိုတော့အလိုလိုပဲဒါကတော့အိပ်ပင်နေတာများတော့အခုတွေကျိုးလာပြီဆိုတော့ကောင်းတာကဘာမှသိပြီးတော့မရှိတဲ့အခါကျတော့နာမယ်ကျင်မယ်ပေရာတွေမှကောင်းတယ်ဆိုတော့သိပြီးတော့မရှိတော့သူများထူမှထားရမယ့်အနေအထား
နောက်ဆုံးယောဂနှိမ့်ဆက်ပြီးတော့ကိုယ့်ရဲ့ကျင်ကြီးကျင်ငယ်တွေလူလဲပြီးတော့စိတ်ရင်းနဲ့နေရတဲ့အနေအထားမျိုးဆိုတာကိုလည်းပဲကြုံရလိမ့်မယ်တွေ့ရလိမ့်မယ်အဲ့ဒါဟာဘာလဲဆိုရင်ဒီရုပ်ရဲ့အပြစ်ပဲတဲ့ဒါဘယ်သူမှဖန်တီးလိုက်တာမဟုတ်သူဖန်တီးလိုက်တာပဲသူ့အကြောင်းတရားပဲဒါသူလမ်းစဉ်သူလျှောက်တာပေါ့နော်အဲ့လိုနဲ့ကိုရင်းကိုပြောတယ်နာရင်းကိုပြောတယ်ပြီးရင်ဘာဖြစ်တယ်ဆိုတော့သူ့သဘာဝတိုင်းဆက်သွားမယ်ဆိုရင်တည်ဖို့ပေါ့ပျက်စီးမယ်ပျက်စီးမယ်နော်အသက်ဆိုတဲ့ဇီဝိတရဲ့ဥဒ္ဓမာဆိုတဲ့ဟုတ်လားဒီကိုယ်မွေရဲ့ဟုတ်လားပြီးတော့ဝိညာဉ်ဆိုတဲ့ဒီတိစိတ်နော်ဒီသုံးမျိုးကင်းသွားပြီဆိုရင်ဒီခန္ဓာကိုယ်ကြီးဟာဘာဖြစ်သွားပြီတော့နော်အမျိုးမျိုးဒါဖောက်ပြန်လာတော့မယ်ရှင်းတန်းနေတဲ့အချိန်မှာဖောက်ပြန်နေဆိုတာလေဒီသုံးမျိုးကင်းသွားပြီဆိုတဲ့အချိန်မှာဖောက်ပြန်မှုကအလွန်မှထင်ရှားလာတယ်ပေါ့ရုပ်ရဲ့သဘောဟုတ်လားအဲ့တော့ဘာဖြစ်လာလို့ဆိုတော့ရောင်းလာမယ်ဆိုတော့ဘလောက်ပဲပိန်းနေနော်လေမှုတ်ထားတဲ့သေရင်အိတ်လို့ရောင်းလာမယ်အဲ့လိုရောင်းလာတဲ့အခါမှာအယောင်မျိုးဆက်ပြီးတော့ပြောင်းမယ်ဖြူချင်းဖြူမယ်မဲချင်းမဲမယ်ကွက်ချင်းကွက်မယ်ဟုတ်လားအဲ့လိုနဲ့ဒါတွေးလို့ကြီးတို့အပုတ်ကြီးတို့ဘာတို့ထွက်เสียရှိတဲ့ဒေါ်လာတွေကနေပြီးတော့ထွက်လာမယ်ပေါ့လူတယောက်သိပြီးပြီဆိုလို့ရှိရင်ဒါကတော့ကြီးမှသေမှပုတ်တာတော့မဟုတ်ပါဘူးငယ်လုံးသိလည်းပဲဒီလိုအနေထားကိုရောက်သွားပါပဲလူတယောက်သိပြီးတဲ့နောက်မှာဘာမှမပြုတ်ပြင်မဲနဲ့သူ့သဘာဝတိုင်းဒီတိုင်းလေးထားကြည့်လိုက်ဘလို့ဖြစ်လာမလို့ယူတရားကသူကဘလို့သဘာဝရှိပါတယ်ဆိုတာကိုဘလို့ဖော်ပြလာမလဲစိတ်ဝင်စားတယ်မကောင်းဘူးလားဒါကိုအကြောင်းကိုပြောနေတာပဲဒါပေမဲ့ဒီခေတ်ကတော့ဦးဇင်းတို့တေးပြီးဆိုလို့ရှိရင်ရေခဲလိုက်ထည့်ထားမယ်ပြီးရင်ပြီးကျိုတဲ့ထည့်လိုက်မယ်ဆိုတော့ဒီအနေထားတွေကတိတ်ပြီးတော့လူတွေကမစင်စားမိကြဘူးပေါ့ရှင်းတော့ကတော့တေးပြီးဆိုလို့ရှိရင်အဝတ်နဲ့ပတ်ပြီးတော့တင်းတန်းကုန်းကိုသွားပြီးတော့ပြစ်ထားတယ်လို့ဆိုတယ်ဒါကတော့အိန္ဒိယရဲ့ယဉ်ကျေးမှုကတော့အဲ့လိုအများဆုံးဖြစ်အောင်တူပါရဲ့နော်ဦးဇင်းတို့ငယ်ငယ်တုန်းကဦးဇင်းတို့ရဲ့ရွာရဲ့ဟိုးအနောက်ဝင်းလံပြီးခေါင်းနဲ့မင်းကင်းတို့ဘာလို့တိုးလေးမှာနေကြတဲ့ရွာတွေရှိတယ်လူတယောက်တည်ပြီဆိုလို့ရှိရင်မလုပ်တာလို့ဆိုတော့တစ်သားကိုခေါင်းကြီးထွင်းပြီးတော့အဲ့ဒီတဲကိုထည့်ပြီးတော့တစ်အမြင့်ကြီးပေါ်ကိုတက်ပြီးတော့တင်ထားတာဝေးကိုသွားပြီးတော့အလုံးလုံးနေကြတဲ့သားတွေသမီးတွေကလမ်းနဲ့ချီပြီးတော့ပြန်လာတာဆိုတော့တစ်ဖြုတ်ရှိတာဟုတ်အဲ့ဒါတည်ပြီဆိုရင်အဲ့တိုင်ပြစ်ထားတာပဲအဲ့ဒါလမ်းနဲ့ချီပြီးတော့ပြစ်ထားတာပြီးတော့မှအဲ့ဒါချပြီးတော့မိရှို့တာတွေပါနေရှိတယ်နော်အဲ့ဒါဘိဓဘောတော်ကိုဘလို့ဆက်ဖြစ်လာမလို့ဆိုတာကိုမြတ်စွာဘုရားကအသိစိတ်ပြောတာပါတော့ရောင်းလာမယ်ပုတ်ရည်တွေကြားလာမယ်အယောင်မျိုးမျိုးပြောင်းမယ်အဲ့ဒီလိုနဲ့ဘာဖြစ်သွားလို့ဆိုတော့ဒီတိုင်းထားကြည့်ရင်ဘာဆက်ဖြစ်မလို့ဘိုးကောင်သွားကောင်တွေကစားတော့ပြင်မှာပေါ့နပရပတ္တတွေခန္ဓာကိုယ်ဆိုတာသူတော်ဘာရဲ့အစာဖြစ်တယ်လို့ပြောဆိုပြန်ဟောထားတာခန္ဓာကိုယ်ဆိုတာသူတော်ဘာရဲ့အစာတဲ့ဒီတိုင်းဖြစ်တာနော်ဒါတွေဟာဘာလဲလို့မေးရင်ဒကာဓမ္မတို့ဥယျာဉ်တို့ဖြစ်ရုပ်ဖြစ်စဉ်သဘာဝတရားတွေတနည်းအားဖြင့်ကိုယ့်ရဲ့ခေါင်းထဲမှာတိတ်ပြီးတော့မထက်ဖြစ်တဲ့ကိုယ်အကြောင်းတွေပေါ့ဒါကိုစဉ်းစားမယ်ဆင်ခြင်မယ်ဆိုရင်ဘဝရဲ့ပုံမှာခန္ဓာရဲ့ပုံမှာဆွေးနွေးမှုကိုလျှော့ချနိုင်တာကတော့အမှန်ပဲဟုတ်တယ်မဟုတ်လားဆွေးနွေးမှုရော့တော်တဲ့အမြန်တက်တာကိုရမယ်ဆိုတာလေအမှန်ပဲနော်အဲ့တော့မြတ်စွာဘုရားကအဲ့ဒီမှာပါဆက်ဟောလို့ဆိုတော့ဘုရားဘောကောင်တွေကစားမယ်ပိုးတွေနောက်တွေကစားမယ်ကြီးတွေပါတွေကထိုးမယ်စိတ်မယ်အမြကြီးကိုပြစ်ထားတော့ခွေးတွေပါတွေလည်းလာပြီးတော့စားကြမယ်ပေါ့အဲ့လိုစားရင်ဘာပဲကြံမလို့ဆိုတော့အသားအသွေးဖြင့်လိမ့်ကျန်ပြီးတော့အကျိုးတွေနဲ့ဖွက်ရှက်ပြီးတော့အယိုးချင်းဆက်နေတဲ့အပိုင်းအယုတ်ကလေးတွေနဲ့တွဲနေတဲ့အပိုင်းပုံမပြတ်တဲ့အယိုးစုကြံပဲပေါ့အစင်းရင်ဟောတာမြတ်စွာဘုရားစိတ်ရှိလေးရှိဟောတာဒါတွေဟာပိဋကပေါင်းတယ်လို့စဉ်းစားရင်အများကြီးကုသိုလ်ကောင်းမှုဖြစ်ပါတယ်တဘာဝတရားရဲ့အကြောင်းကိုအမှန်တန်သိရတာစိတ်နှလုံးကိုငြိမ်းချမ်းစေတယ်အတိဉာဏ်မျိုးကိုရဖို့အတွက်အများကြီးအထောက်အကူပြုတယ်ပေါ့ဟုတ်လားအဲ့တော့ဦးဇင်းတို့ဘာဆက်ဖြစ်နေလို့အသားအသွေးပဲကြံတယ်အသားအသွေးနဲ့လိမ့်ကျန်ပြီးတော့အကျိုးနဲ့ဖွက်ချက်ပြီးတော့အရွတ်နဲ့ဆက်တာလေအယိုးစုပုံမပြတ်သေးဘူးနောက်သွားနဲ့ဝင်းရှိနေမယ်မြက်ကွင်းနဲ့ဟောက်ပဲနိုင်ရိုးနဲ့ခြေရှိနေမယ်ပေါ့မျက်စိနဲ့မြင်အောင်ကြည့်ပေါ့ကြည့်တဲ့အခါမှာဒုက္ခနာကိုနဲ့နှိုင်းရှင်ပြီးတော့ကြည့်ပေါ့ဒါပစုရဲ့သဘာဝကိုပြောနေတာကိုငါရဲ့သဘာဝကိုပြောနေတာငါရဲ့သဘာဝကိုငါအမှန်တိုင်းကြည့်ရမှာသိရမှာဆိုတဲ့အနေထားနဲ့နားထောင်ရမှာဟုတ်ရဲ့လားအဲ့လိုနဲ့ပါဆက်ဖြစ်လာလို့ဆိုတော့အသားမရှိတော့ဘူးအသွေးပဲလိမ့်ကျန်ပြီးတော့အကျော်နဲ့ဆက်ပြီးတော့အရွတ်နဲ့တွဲနေတဲ့ပုံမပြတ်သေးတဲ့အယိုးစုအဖြစ်ကိုတစ်ခါပြောင်းသွားမယ်အသားကစားရရှိတဲ့အကောင်ကစားသွားမှာဟုတ်လားအဲ့လိုနဲ့နောက်တော့ပါဆိုအသားအသွေးပါခြောက်ပြီးတော့အကျိုးနဲ့ဆက်နေသေးတဲ့အရွတ်နဲ့တွဲနေသေးတဲ့ပုံမပြတ်တဲ့အယိုးစုလေးရှိနေမယ်ပေါ့ဟုတ်လားရှိနေမယ်ပြီးရင်ဘာဖြစ်လာမလို့အကျိုးတွေပြတ်သွားမယ်အရွတ်တွေလည်းပဲပြတ်တောက်သွားမယ်စားရရှိတဲ့ကောင်ကစားမယ်ဒီလိုနဲ့ဆွေးပြီးတော့ပြတ်သွားတော့အယိုးတွေကဝနာမလေယုဒီနာမခြေတော်ယုနာမဥပေါင်းဘုံယုအမျိုးမျိုးပုံနေဟုတ်လားရောက်ချင်တဲ့နေရာကိုရောက်ပြီးတော့စုချင်တဲ့နေရာမှာစုမိနေပေါ်ခွေးတွေပါတကယ်ချီးသွားမယ်ပေါ့ဟုတ်လားဒီ
အဲ့ဒီအယိုးစုကိုတွေ့တဲ့အခါကျစိတ်ထဲမှာဘလို့ခံစားရတော့ဒါစဉ်းစားအဲ့ဒီလိုနဲ့ဦးဇင်းတို့ဘာဖြစ်လာလဲဆိုတော့ဒီအယိုးတွေကရာသီဥတုတံကိုခံရတဲ့အတွက်ကြောင့်ဖူးဖူးဖြူသွားမယ်ပေါ့နောက်ကျတော့အဲ့ဒီအယိုးတွေကနှစ်ချီပြီးတော့ကြားလာပြီဆိုတော့ဆွေးသွားမယ်မြေးသွားမယ်ကင်လိုက်လို့ရှိရင်မွားပြီးတော့ကြည်ချသွားမယ်ပေါ့ဘာလဲဒါဟာတစ်သက်လုံးကတစ်တန်ရာလုံးကငါရှုပြီးတော့ကိုယ်တိုင်ရှုလန်းခဲ့တဲ့အရာတစ်ခုရဲ့တဘာဝအမှန်ပေါ့ဟုတ်တယ်ဟုတ်လားအဲ့ဒါတွေကဘာလို့မေးရင်ရုပ်တရားရဲ့အပြစ်ပဲတဲ့ဆိုတဲ့လုံးကပြောတဲ့တင့်တယ်နဲ့နှပ်ပါတယ်ဆိုတာတွေအဲ့ဒီချိန်မှာဘာမှရှိတော့ဒါရုပ်ရဲ့အာရိနဝကိုမြတ်စွာဘုရားကအသေးစိတ်အဲ့ဒီလိုဟောတာပါအဲ့လိုဒီလိုတတိပဌာနာတုထဲမှာဆိုရင်တော့နဝတိဝတိကာယပပလို့အဲ့လိုမျိုးဟောတာပေါ့ခန္ဓာကိုယ်ပြည့်စည်ပြီးတဲ့နောက်မှာစစ်ပြီးတော့ဖြစ်ပေါ်လာတဲ့အနေအထားဒါတွေကိုပြီးတဲ့ပေါင်းတော်ဟောလို့ဘုရားတို့တွေဟာနော်ဧဝံဓမ္မောဧဝံပါဝိဧဝံအနတ္တိတောတိလို့စဉ်းစားရမယ်ငါလည်းပဲဒီသဘောရှိတယ်နော်ငါဟာဒီသဘောတရားကိုမလွန်ဆန်နိုင်ဘူးငါဒီလိုဖြစ်နေမယ်လို့ဒါစဉ်းစားရမယ်နော်ဒါကြောင့်ပြီးတဲ့ပေါင်းတော်ဟောလို့ဒီရုပ်ရဲ့အပြစ်ဆိုတာလည်းပဲသူတော်ရဲ့ရုပ်ဆိုတာလည်းကိုယ့်ရဲ့ရုပ်ကိုပဲဒါစဉ်းစားရှင်းရင်ပြီးတော့ကြိုးစားအထုတ်လို့ဆိုရင်ပို့ပြီးတော့အကျိုးကျေးဇူးရှိမယ်ပေါ့ဟုတ်လားအဲ့တော့ရုပ်ရဲ့တာယာဝယ်ဆိုတာဘာလဲအခုပြောခဲ့ပြီရုပ်ရဲ့အပြစ်ဆိုတာဘာလဲအခုပြောလိုက်ပြီပေါ့ဒါနဲ့အဲ့ဒီရုပ်ကထွန်းမြောက်မှုဆိုတာဘာကိုပြောတာလို့ဒီရုပ်ရဲ့ပုံမှာဆွဲလန်းတဲ့မမောတဲ့သဘောကိုဖေဖြောက်တဲ့အနေအထားကိုပဲဒါရုပ်ကထွန်းမြောက်မှုလို့ဆိုရတယ်တဲ့တဲ့ပြောရရင်ရုပ်ရဲ့ပုံမှာဖြစ်နေတဲ့လောဘကိုဖယ်တဲ့သဘောပါပဲနော်အဲ့ဒါကတော့မင်းရုပ်တရားကထွန်းမြောက်မှုပဲရုပ်ပေါ်မှာဆွဲလန်းနေရုပ်နဲ့ပတ်သက်တဲ့ဒုက္ခခံစားရမယ်မလွတ်မြောက်နိုင်ဘူးဟုတ်လားရုပ်ပေါ်မှာမဆွဲလန်းမှုဆိုရင်တော့ရုပ်နဲ့ပတ်သက်တဲ့ဒုက္ခတွေမှာကိုလွတ်မြောက်သွားမယ်ပေါ့နော်ဒါကတော့ရုပ်နဲ့ပတ်သက်ပြီးတော့တာယာဝယ်အပြည့်ထွန်းမြောက်ရနောက်ဦးဇင်းတို့ဗာဆက်ပြီးတော့ပြောတဲ့အချက်တွေတော့ဝေဒနာနော်ဝေဒနာနဲ့ပတ်သက်ပြီးတော့ဝေဒနာရဲ့တာယာဝယ်ဝေဒနာရဲ့အပြည့်ဝေဒနာကထွန်းမြောက်မှုဒီဝေဒနာဆိုတဲ့ခံစားချက်ကလည်းပဲဒီကရမတော်ဦးဇင်းတို့တွေအလုံးမနားလေတဲ့တရားတစ်ခုပေါ့ကိုယ့်ရဲ့တဏ္ဍာမှာအာယုန်နဲ့ဒေါသတွေနဲ့တိုက်နော်ချမ်းသာတယ်သူမဟုတ်ဆင်းရဲတယ်သူမဟုတ်ချမ်းသာခြင်းဆင်းရဲခြင်းမထင်ရှားပဲနဲ့အလေအလတ်လစ်လူရှုတဲ့ဥပိ္ပခာဆိုပြီးတော့ဝေဒနာ၃မျိုးအကျဉ်းများဖြင့်နောက်တစ်မျိုးစီဖြစ်ပြီးတော့မနေဘူးလားနေတယ်ဒီဝေဒနာနဲ့ပတ်သက်ပြီးတော့ပဲမှန်မှန်ကန်ကန်မသိကြလို့မမြင်ကြလို့ဟုတ်လားချမ်းသာတဲ့ဝေဒနာနဲ့တွေ့ရင်ຢာကနုတ္တယကိညာရတယ်ပေါ့ဆွေးလန်းမှုဖြစ်ကြရတယ်ဆင်းရဲတဲ့ဝေဒနာနဲ့တွေ့လာတဲ့ကြုံလာတဲ့အခါမှာပဋိက္ခနုတ္တယဆိုတဲ့ဒေါသဖြစ်ကြရတယ်ဒေါသကိညာရတယ်ပေါ့နော်ဥပိ္ပခဝေဒနာနဲ့တွေ့လာတဲ့အခါမှာဝိဇ္ဇာနုတ္တယဆိုတဲ့မောဟတရားတွေဖြစ်ကြရတာလောဘဒေါသမောဟဟာဒီဝေဒနာတရားတွေကိုအခြေခံပြီးတော့ဖြစ်လာတယ်လို့ဆိုနိုင်မို့လားဆိုနိုင်တယ်ဒါကြောင့်ဝေဒနာနဲ့ပတ်သက်ပြီးတော့လည်းပိဋကပေါင်းတော်ဟောလို့ဦးဇင်းတို့တွေဟာအများကြီးသိထားနေတယ်ပေါ့ခုဒီသုဒ္ဓမှာတော့မြတ်စွာဘုရားကဝေဒနာရဲ့တာယာဝယ်ဝေဒနာရဲ့အဖြစ်ဝေဒနာကထွန်းမြောက်ရဝေဒနာရဲ့တာယာဝယ်ဆိုတာဘာကိုပြောလာလို့ဆိုရင်တဲ့ဒါအထွတ်ထိပ်ကိုမြတ်စွာဘုရားပြောနေသလားလို့ဒါကတော့ဦးဇင်းကစဉ်းစားကြည့်တာပေါ့ဘာဝနာတရားတစ်မျိုးမျိုးကိုကြိုးစားအထုတ်လို့နိဝရဏတရားတွေကင်းကွာပြီးတော့နံပါတ်1ပထမဇန်ကိုရတယ်တဲ့အဲ့လိုပထမဇန်ချမ်းသာကိုရပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုဆင်းရဲဖို့လည်းမရှိဆိုဘူးသူတို့ဘာကိုဆင်းရဲဖို့လည်းပဲမရှိဆိုဘူးနော်အလုံးတည်းကဆင်းရဲကင်းတဲ့သဘောကိုသူခံစားရတယ်ကာမချမ်းသာတဲ့အများကြီးတာတဲ့ဇန်ချမ်းသာဒါပေမဲ့မြတ်စွာဘုရားဘာပြောတာလို့ဆိုတော့ဝေဒနာတို့ရဲ့တာယာကိုဟာဆင်းရဲမရှိခြင်းမျှသာဖြစ်တယ်လို့ငါဆိုတယ်တဲ့မြတ်စွာဘုရားနော်ဒါပေမဲ့ဦးဇင်းတို့အဲ့ဒီဇန်တရားကိုရမယ်ဆိုရင်ဒါအလွန်ချမ်းသာတယ်ပေါ့အဲ့ဒါကဘာလို့မမြင်ဝေဒနာရဲ့တာယာဝေပဲတဲ့ဒါလေးကိုတော့ပိဋကပေါင်းတော်အောင်လို့ဇာဘုနာဝနဲဦးမယ်ဆိုတော့တိတိကျကျမှတ်ရမယ်ပေါ့ဟုတ်လားအဲ့လိုပဲဦးဇင်းတို့ဆက်ပြီးတော့ကြိုးစားရင်ဒုတိယဇန်တတိယဇန်စတုထဇန်နော်ဇန်၄ပါးဒါအချင်းချင်းလေးပဲဦးဇင်းကပြောတာပါအဲ့လိုဇန်ချမ်းသာကိုရတဲ့အခါဇန်ချမ်းသာကိုခံစားရတဲ့အခါမှာစိတ်ထဲမှာအလုံးမချမ်းသာတဲ့သဘောမိမိကိုယ်ကိုဆင်းရဲဖို့သူတော်ကိုဆင်းရဲဖို့ရှိဆိုတဲ့အပိုင်းဘာမှမရှိဘူးပေါ့ဟုတ်လားအေးဒါပေမဲ့လို့အဲ့ဒီဝေဒနာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဝေဒနာရဲ့တာယာဝယ်ဆိုတာဆင်းရဲမရှိခြင်းမျှတာဖြစ်တယ်လို့ဒါလေးကိုမြတ်စွာဘုရားထပ်ထပ်ပြီးတော့ပြောထားတာတွေ့ရတယ်အဲ့ဒီနေရာမှာဒါဝေဒနာရဲ့တာယာဝယ်ပဲတဲ့ဒါဖြင့်ဝေဒနာရဲ့အပြစ်ဝေဒနာရဲ့အာရိနဝဆိုတာဘာကိုပြောတာလို့ဝေဒနာရဲ့အပြစ်ကိုကျတော့မြတ်စွာဘုရားကစေတာလို့တဲ့ဝေဒနာရဲ့အပြစ်ဆိုတာဒီဝေဒနာရဲ့ပျက်စီးသွားတဲ့သဘောမတည်မြဲတဲ့သဘောပေါ့အနိစ္စ
မတည်မြဲတဲ့အတွက်ကြောင့်ဒီဝေဒနာအကောင်းမှုဘူးဆိုတဲ့သဘောဒုက္ခဒီနေ့မှာဒုက္ခဝေဒနာဆိုရင်တော့ဒုက္ခတွေကိုပဲထင်ရမှာပါဟုတ်ရဲ့လားဒီအဲ့လိုဝေဒနာရဲ့အနိစ္စမတည်မြဲတဲ့သဘောဒုက္ခဆင်းရဲတဲ့သဘောဝိပရိနာမဓမ္မတစ်မျိုးတစ်မျိုးပြောင်းလဲဖောက်ပြန်သွားတဲ့သဘောဒီတရားဒီသဘောဝတရားမှာပါလို့ဆိုရင်ဝေဒနာရဲ့အဖြစ်ပါပဲတဲ့အနိစ္စဒုက္ခဝိပရိနာမဓမ္မဘယ်နှချက်တော့၃ချက်အဲ့ဒါဟာဝေဒနာရဲ့အဖြစ်ပဲဘယ်ဝေဒနာပဲဖြစ်လာဒီ၃ချက်ရှိနေတယ်ချမ်းသာတယ်ဆိုတဲ့ဝေဒနာမှလည်းတည်မြဲနေတယ်ဆိုတာမရှိပါဘူးဟုတ်လားမတည်မြဲတဲ့အတွက်ကြောင့်ထပ်ပြီးတော့ရအောင်ကြိုးစားရတယ်တည်ဆောက်ရတယ်အားထုတ်ရတယ်ဆိုတဲ့အပိုင်းသင်္ခါရဒုက္ခတွေတော့မရှိဘူးလားရှိတယ်မပြည့်စည်သွားလို့စိုးရင်ရတယ်ပူပန်ရတယ်ဆိုတဲ့အပိုင်းတွေတော့မရှိဘူးလားရှိတယ်ဟုတ်လားဒါကြောင့်ဝေဒနာခံစားမှုတို့သည်အနိစ္စမျိုးသာဖြစ်တယ်ဒုက္ခမျိုးသာဖြစ်တယ်တမျိုးတစ်မျိုးပြောင်းလဲဖောက်ပြန်တဲ့အမျိုးသာဖြစ်တယ်လို့နားလည်မယ်ဆိုရင်ဒါဒီဝေဒနာရဲ့အာရိနဝကိုနားလည်နေတာလို့ဆိုနိုင်ဘူးလားဆိုနိုင်တယ်ဝေဒနာရဲ့တာယာပွဲဆိုတာလည်းပြောခဲ့ပြီခုဝေဒနာရဲ့အပြစ်ဆိုတာလည်းပြောခဲ့ပြီဒါဖြင့်ဝေဒနာမှထွတ်မြောက်ရဆိုတာဘာလဲဆိုတော့အဲ့ဒီဝေဒနာရဲ့ပုံမှာဆွလန်းမမောမှုကိုဖယ်ဖြောက်ထားတဲ့သဘောကာမကထွတ်မြောက်မှုမှာလည်းပဲကာမရဲ့ပုံမှာထွတ်မြောက်ကာမရဲ့ပုံမှာတွေ့တာမမောမှုကိုဖယ်ဖြောက်ထားတဲ့သဘောလို့ပြောတာပဲနော်ယုတ်တရားရဲ့ထွတ်မြောက်မှုယုတ်တရားမှာထွတ်မြောက်မှုဆိုတာလည်းပဲယုတ်တရားရဲ့ပုံမှာဆွလန်းမမောမှုကိုဖယ်ဖြောက်ထားတဲ့သဘောလို့ပြောတာပဲနော်ခုဝေဒနာမှထွတ်မြောက်မှုဆိုတာကြတော့လည်းအဲ့လိုပဲမပြောဘူးလားဝေဒနာရဲ့ပုံမှာဆွဲလန်းမမောမှုကိုဖယ်ခွာထားတဲ့သဘောပယ်ဖြောက်ထားတဲ့သဘောဒါကြောင့်မိတဲ့ပေါင်းတော်အောင်လို့ဒီကာမတရားယုတ်တရားဝေဒနာတရားတို့ရဲ့တာယာပွဲအပြစ်ထွတ်မြောက်ရာဒါတွေကိုသိရမယ်နားလည်ရမယ်ပေါ့ဒါတွေကိုမသိဘူးနားမလည်ဘူးဆိုလို့ရှိရင်ကိုယ်တိုင်ဒီတရားတွေနဲ့ပတ်သက်ပြီးတော့နော်ကျွမ်းကျင်သိလာတဲ့အနေအထားမျိုးသူများကိုလည်းသိအောင်ပိုင်းခြားပြီးတော့သိအောင်ကြိုးစားအားထုတ်ဖို့အတွက်ညွှန်ပြနိုင်တဲ့အနေအထားမျိုးလုံးဝမရှိနိုင်ဘူးတဲ့မြတ်စွာဘုရားကဟုတ်လားဒီလိုသာယာဝေတွေအဖြစ်တွေထွတ်မြောက်ရာတွေကိုနားလည်ထားမှကိုယ်တိုင်လည်းသိမယ်သူတို့ဘာကိုလည်းပဲဒီတရားတွေကနေထွတ်မြောက်မှုရှိအောင်တိုက်တွန်းနိုင်တဲ့အနေအထားသင်ပြနိုင်တဲ့အနေအထားမျိုးကိုရနိုင်မယ်ပေါ့ဟုတ်လားဒါကြောင့်မြတ်စွာဘုရားကသာသနာ့ပြင်ပအယူဝါဒရှိကြတဲ့ပုဂ္ဂိုလ်တွေကသင်တို့ကိုနော်သင်တို့ရဲ့ဆရာယဟန်ဘုရားကလည်းပဲကာမဂတိထွတ်မြောက်ရာကိုဟောတယ်တို့လည်းပဲကာမကထွတ်မြောက်ရာဟောတာပါပဲသင်တို့ရဲ့ဆရာယဟန်ဘုရားဟာယုတ်တရားကထွတ်မြောက်ရာကိုဟောတယ်တို့လည်းပဲယုတ်တရားကထွတ်မြောက်ရာကိုဟောတာပါပဲသင်တို့ရဲ့ဆရာယဟန်ဘုရားဟာဝေဒနာကထွတ်မြောက်ရာကိုဟောတယ်တို့လည်းပဲဝေဒနာကထွတ်မြောက်ရာကိုဟောတာပါပဲဘာမှမထူးပါဘူးလို့ပြောလာခဲ့ရင်ဒါကိုမေးရမယ်ဟုတ်လားအခုမြတ်စွာဘုရားကမေးလာရင်လည်းဖြေနိုင်အောင်ဒါတမယုတ်တဉာဏ်နဲ့အသေးစိတ်ဟောထားဘူးလားဟောထားတယ်ဒါကြောင့်ဘိဓဘောတော်ကတော့ဒီသုတ္တံကိုနားရတဲ့အခါမှာကာမရဲ့ယုတ်တရားရဲ့ဝေဒနာဆိုတဲ့ခံစားချက်ဒီတရား၃မျိုးတို့ရဲ့တာယာဝေကိုလည်းသိရတယ်အပြစ်ကိုလည်းသိရတယ်ထွတ်မြောက်ရာကိုလည်းသိရတယ်အဲ့လိုဆိုလို့ရှိရင်ဒီတရားတွေကနေထွတ်မြောက်အောင်ကိုယ်ဘယ်လိုကြိုးစားမလဲဆိုတဲ့အပိုင်းလေးဒါလေးကိုအရင်ကနောက်ဆက်တွဲအနေနဲ့ဒီကုန်းချုပ်ပြောချင်ပါတယ်ဟုတ်လားတကယ်စဉ်းစားကြည့်မယ်ဆိုရင်ကာမရောယုတ်တရားရောဝေဒနာတရားရောဒုက္ခသစ္စာလို့ဆိုရမယ်ဟုတ်လားဆင်းရဲတဲ့တရားများတာဖြစ်တယ်ပေါ့ဟုတ်လားဒီဆင်းရဲတဲ့ဒုက္ခကလွတ်မြောက်ခြင်းနေဆိုရင်ဘယ်လိုလုပ်ရမလဲဒီနေရာဖြစ်နိတ္တရဏနော်လွတ်မြောက်အောင်ထွတ်မြောက်မှုရှိထွတ်မြောက်သွားနိုင်အောင်တို့ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းလေးဒါလေးကိုစဉ်းစားပြီးတော့နားထောင်ရမယ်ပေါ့ဒီမှာမြတ်စွာဘုရားဟောထားတဲ့မှာအဖြေကတော့ပါနေပြီးသားပဲဒီတရားတွေရဲ့ပုံမှာဆွဲလန်းမမောမှုကိုဖယ်ခွာခြင်းဒီပဲလေဒီတရားတွေကထွတ်မြောက်မှုလို့ပြောမတာဘူးလားပြောထားတယ်အဲ့လိုဆိုရင်ဒီဆွေးနွေးမှုမမုန်းမှုကိုဖေးခွာနိုင်တာနဲ့အမြတ်တရားဓမ္မတို့ဦးဇင်းတို့တွေကလွတ်မြောက်မှုရမှာပဲလို့ပေါ့မစင်ញင်နိုင်ဘူးလားမသုံးသပ်နိုင်ဘူးလားသုံးသပ်နိုင်တယ်အဲ့လိုဆိုရင်ဒီတရားတွေရဲ့ပုံမှာဆွေးနွေးမှုမမုန်းမှုကင်းအောင်ဘယ်လိုလုပ်မလဲတစင်းလျှော့ပြောရမယ်ဆိုရင်တော့ဒီတရားတွေရဲ့ပုံမှာဆွေးနွေးမှုမမုန်းမှုနည်းသွားအောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းပေါ့ဟုတ်လားအဲ့ဒါကိုကြတော့ဒီတရားတွေနဲ့ပတ်သက်ပြီးတော့မှန်မှန်ကန်ကန်စဉ်းစားဆင်ခြင်နိုင်ဖို့လိုမယ်ဒီတရားတွေရဲ့အပေါ်မှာနော်ဖြစ်နေတဲ့အတိုင်းမှန်မှန်ကန်ကန်သိဖို့ရှုမှတ်ဆင်ခြင်ဖို့လည်းလိုမယ်ပေါ့ဒါနှစ်ပိုင်းတော့ဦးဇင်းတို့ပြောလိုက်ပါတယ်ဆိုကြပါစို့ဒီကာမတရားယုတ်တရားဝေဒနာတရားကလွတ်မြောက်ခြင်းနဲ့ထွတ်မြောက်ခြင်းနဲ့ဆိုရင်စိုးစောကပြောခဲ့တဲ့အတိုင်းဒီတရားတွေရဲ့အဖြစ်ကိုကောင်းကောင်းနားလည်ပြီးတော့ဒါကိုဆင်ခြင်ပေးဖို့လိုပဲဒါဆင်ခြင်တဲ့အပိုင်းပါတော့ကာမဒီအပြစ်များတယ်လို့စဉ်းစားမယ်ဆိုရင်ကာမရဲ့ပုံမှာဆွဲလန်းတဲ့သဘောကတော့ရုပ်သွားနေတာအမှန်ပဲနော်
ယုတ်တရားရဲ့အပေါ်မှာစိုးစိုးကပြောရတဲ့အတိုင်းယုတ်တရားရဲ့ပြောင်းလဲဖောက်ပြန်သွားဖို့အချင်းချင်းပြည့်စည်သွားဖို့ဟုတ်လားဒီသဘောတွေကိုစဉ်းစားမယ်ဆိုရင်ယုတ်ရဲ့အပေါ်မှာလည်းဆွေးနွေးမမောမှုအထိုက်နဲ့မနေနိုင်ဘူးလားနေနိုင်တယ်အဲ့လိုဝေဒနာရဲ့အပြစ်ကိုလည်းပဲစဉ်းစားဆင်ခြင်ပဲဆိုရင်ဝေဒနာရဲ့အပေါ်မှာဆွေးနွေးမမောမှုနေသွားနိုင်တယ်ဒီဆင်ခြင်နေဆိုတဲ့တရားရဲ့အားကလည်းပဲအထင်သေးလို့မရအောင်ဟုတ်လားပစ္စုပ္ပကနာစဉ်းစားဆင်ခြင်တဲ့အပိုင်းဟာလည်းပဲအများကြီးအကျိုးကျေးဇူးရှိတာပဲဟုတ်လားဒါကြောင့်ကာမရဲ့အဖြစ်တွေကိုစဉ်းစားဆင်ခြင်နိုင်ဖို့လိုပဲတော့ကာမဆိုတာတာယာမှုကနည်းနည်းလေးဆင်းရဲဒုက္ခပဲများတာယုတ်တရားဆိုတာလည်းတာယာမှုကနည်းနည်းလေးဆင်းရဲဒုက္ခတွေပဲများတာအဲ့လိုဝေဒနာဆိုတာလည်းတာယာမှုကနည်းနည်းဆင်းရဲဒုက္ခကများတာလို့အဲ့လိုမျိုးဆင်ခြင်ခြင်းဒီပဲလေဆွေးလန်းမမောမှုကိုလျှော့ချရရောက်တယ်လို့ဆိုနိုင်ပါလားဆိုနိုင်တယ်ဒါကတော့တမျိုးပြောလိုက်တာပေါ့ဏိဒန်းသဘောမျိုးလေးပါပဲဟုတ်လားဒါကတော့စဉ်းစားဆင်ခြင်ရမယ့်အပိုင်းပေါ့ထိထိရောက်ရောက်ကြိုးစားအထောက်ရတဲ့အတိုင်းကိုကျွန်တော်ဗာပြောချင်လို့ဆိုတော့အဲ့ဒီဖြစ်ပေါ်လာတဲ့ဒီကာမတွေဒီယုတ်တရားတွေဒီဝေဒနာတရားတွေကိုပဲဖြစ်နေတဲ့အတိုင်းလေးအမှန်တိုင်းလေးသတိပဋ္ဌာန်ဒေသနာတော်မှာလာတဲ့နည်းများနဲ့အညီတိနေအောင်ကြိုးစားအထောက်ရမယ့်အပိုင်းပေါ့နော်သူတို့ရဲ့သဘောတဘာဝကိုအမှန်တိုင်းသိမယ်ဆိုရင်သူတို့ရဲ့ပုံမှာဆွေးနွေးမမှုကနည်းတော့မှအမှန်ပဲတကယ်တမ်းကဒီယုတ်ရောဝေဒနာရောကာမတရားရောမတည်မြဲတဲ့တရားများတာဖြစ်တယ်ဆင်းရဲတဲ့တရားများတာဖြစ်တယ်ဆိုတာဘိဓဘောတော်တော်အလုံးလက်ခံထားကြပြီးသားပေါ့နော်အဲ့ဒီသူတို့ရဲ့သဘောတဘာဝအမှန်ကိုသိကျင်တယ်ဆိုရင်သူတို့ဖြစ်နေတဲ့အခိုက်အတန့်မှာပဲတဲ့တဲ့မြင်အောင်သိအောင်တတိကိုအဓိကနေရာမှာထားပြီးတော့ကြိုးစားရမယ်အားထုတ်ရမယ်ပေါ့ဟုတ်လားအဲ့လိုကြိုးစားအားထုတ်ပါများရင်သူတို့နဲ့ပတ်သက်တဲ့သူတို့ရဲ့သဘာဝအကြောင်းကိုကိုကောင်းကောင်းမသိနေဘူးလားသိနေဒါမတည်မြဲတဲ့သဘောဒါဆင်းရဲတဲ့သဘောဒါဖောက်ပြန်ကြောင်းတဲ့သဘောလို့ကိုယ်တိုင်ဉာဏ်နဲ့ဓာတ်ရိုက်သိအောင်ကြည့်မယ်ဆိုလို့ရှိရင်ဓာတ်ရိုက်သိနိုင်တယ်ပေါ့အဲ့လိုသိမယ်ဆိုရင်သိနေတဲ့အခိုက်အတန့်မှာဒါရီရဲ့ပုံမှာဆွေးနွေးမှုမမောမှုဟာနေမသွားနိုင်ဘူးလားနေအောင်ကြိုးစားနေခြင်းဒီပဲနောက်ဆုံးတစ်နေ့ကုံအောင်ကြိုးစားနေတယ်လို့ဘောမဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ပြည်သက်ပေါင်းတော်ကောင်းတို့ဒီကာမတရားယုတ်တရားဝေဒနာတရားကလွတ်မြောက်ပြီးတော့ဆင်းရဲဒုက္ခငြိမ်းနေတယ်ဆိုလို့ရှိရဲ့ဒါတွေရဲ့ตาရပဲဒါတွေရဲ့အပြစ်ကိုနားလည်မှုရှိအောင်ကြိုးစားအထောက်ပြီးတော့ဒါတွေကိုဆင်ခြင်နိုင်ဖို့လည်းလိုမယ်ပေါ့ဟုတ်လားနောက်တစ်ချက်ကဒါတွေဖြစ်တိုင်းလည်းပဲတတိဥရှိပြီးတော့တိနေအောင်လည်းကြိုးစားအထောက်ရမယ်ပေါ့ဒါကတော့ပဋိပဋ္ဌာန်ဒေသနာကိုဦးဇင်းတို့အနှစ်ချုပ်ပြီးတော့ပြောတာပါဟုတ်ရဲ့လားအဲ့တော့ကိုယ်ခန္ဓာမှာကာမနဲ့ပတ်သက်ပြီးတော့သဘာဝတရားတွေအမျိုးမျိုးဖြစ်တယ်ရုပ်နဲ့ပတ်သက်တဲ့သဘာဝတရားတွေလည်းအမျိုးမျိုးဖြစ်တယ်ဝေဒနာနဲ့ပတ်သက်တဲ့သဘာဝတရားတွေလည်းအမျိုးမျိုးမဖြစ်ဘူးလားဖြစ်တယ်ဒါတွေကိုဖြစ်တိုင်းနေရာမရွေးအချိန်မရွေးအနေအထားမရွေးနောက်တတိကိုဗราဏနေရာမှာထားပြီးတော့အမှတ်တတိနေနိုင်အောင်ကြိုးစားမယ်ဆိုရင်ဒါတွေရဲ့သဘောအမှန်တွေကိုသဘောပေါက်ပြီးတော့ဒါတွေရဲ့ပုံမှာဆွေးနွေးမမောမှုကိုတဖြည်းဖြည်းနဲ့လျှော့ချလာနိုင်တဲ့အနေအထားဟုတ်လားအဲ့လိုမြင့်မြတ်တဲ့အနေအထားတွေကိုမရနိုင်ဘူးလားရနိုင်တယ်အဲ့လိုဖြစ်သွားတာနဲ့အမျှဒီကရဘာတော်ဦးဇင်းတို့တွေကဘဝမှာတတ္တာပွင့်ငြိမ်းချမ်းပွင့်ဆိုတာကိုရမယ်ပေါ့ဟုတ်လားနောက်ဆုံးဦးဇင်းတို့မဉ္ဇဉ်ပူဉ္ဇဉ်ရပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်မပြုရသေးတောင်မှနော်ဒီလိုသဘာဝတရားတွေရဲ့သဘောအမှန်ကိုသိနေတဲ့အခိုက်အတန့်မှာဆွေးနွေးမှုနည်းတဲ့အတွက်ကြောင့်ထိုက်တဲ့တတ္တာမှုထိုက်တဲ့ငြိမ်းချမ်းမှုကိုရမယ်ဆိုတာကတော့ယုံမတန်တဲ့ဖြစ်เสียမရှိဘူးပေါ့နော်ဒါကြောင့်ဧတဘောတော်တော်တို့မဉ္ဇဉ်ပူဉ္ဇဉ်ဆိုတာကတော့ဒါအကြောင်းတရားတွေပြည့်စုံသွားရင်ရမှာပါပဲဟုတ်လားသို့တော်လည်းပဲမရသေးတောင်မှကိုရှောင်လန်းနေတဲ့လမ်းမှာဇွဲတန်နဲ့ရှောင်လန်းမယ်ဆိုလို့ရှိရင်မဉ္ဇဉ်ပူဉ္ဇဉ်မရသေးတဲ့အခိုက်အတန့်မှာလည်းပဲသူနဲ့တန်တဲ့အကျိုးရလဒ်ကိုတော့မရဘူးလို့လားရပဲဟုတ်လားဒါကြောင့်အကျိုးရလဒ်ကိုရလာမှအလုတ်ရဲ့တာဝန်လို့သဘောထားရမယ်ပေါ့အလုတ်ကိုလုပ်ဖို့ရတာကိုယ့်ရဲ့တာဝန်လို့သဘောထားရမယ်ပေါ့ဟုတ်လားအဲ့လိုသဘောထားပြီးတော့ဒီသဘာဝတရားတွေရဲ့အမှန်ကိုဆင်ခြင်ပေးဖို့လည်းလိုမယ်တတိဝိရိယဉာဏ်ပညာဥသိပြီးတော့ဒါတိုင်းတိပေးဖို့လည်းလိုမယ်ပေါ့ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒီမဟာဒုက္ခခန္ဓာတုတ်တံကိုနာယူပြီးတဲ့နောက်မှာနော်ကာမတရားရဲ့တာယာဝဲအပြည့်ထွံ့မြောက်ရရုပ်တရားရဲ့တာယာဝဲအပြည့်ရဲ့ထွံ့မြောက်ရဝေဒနာတရားရဲ့တာယာဝဲအပြည့်ရဲ့ထွံ့မြောက်ရရဲ့ဒါတွေကိုနားလည်သဘောပေါက်ပြီးတော့နော်ဒီတရားတွေကနေလွတ်မြောက်ရလမ်းစဉ်လို့ဆိုရင်ပဋိပဋ္ဌာန်တရားမဂ္ဂင်ရှင်ပါအကျင့်မြတ်တရားတွေကိုကျင့်သုံးပြီးတော့ဒုက္ခအလုံးချုပ်ဆုံးနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မဟာဒုက္ခခန္ဓာတုတ်တံကိုမေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဘ
Bawadu tava mingla rakando tava devana tava buddhanuva vinandra dukhi vonduti Bawadu tava mingla rakando tava devana tava dhammanuva vinandra dukhi vonduti Bawadu tava mingla rakando tava devana tava dhammanuva vinandra dukhi vonduti Dedo magane dhyana pita pautra audo sada alano tattva nandaru Dava mingla loki lokuttara kaung su lamya mingla wawati bawadu kaung suအောင်မသွေဖြစ်တော်မူကြပါစေတည်းသာဝတိဝဒမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြဘုံတော်နဲ့မိမိတို့အိမ်မှာစောင့်ကြနေကြဘုံတော်နဲ့မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြဘုံတော်နာမည်နာကောင်းတာပေါင်းတို့ကလည်းပဲလက်ခံတို့ကောင်းစွာမသွေဆုံးရှုံးတော်မူနိုင်ကြပါစေတည်းသာဝဝရနုဘဝေနခေငါဝါလိုတဲစုငါပွင့်တော်မူကြရဲ့သုတရတာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ရောက်၎င်းသာဝဓမ္မနုဘဝေနမေလိတံမူရိတံဒိဗံပေတိဆိုသောစေတသောတရားတော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ရောက်၎င်းသာဝတံဃာနုဘဝေနမေဃထံလေးရောက်ပလတံလေးရောက်ဆိုသောရှင်တော်ရိယတံဃာရှင်မြတ်တို့နှင့်တကွာသီလဝန္တဝါရိကိုပညာကိုတို့တပြည့်စုံတော်မူရတဲ့တကူတေသံဃာအရှင်ကောင်းရှင်များပေါင်းတို့ရဲ့တကုတေဇောအနုဘောတော်တို့၎င်းတရားနေရောညမှာဝေကမဆိုင်ခြင်းရှိတိုင်းဒုက္ခိကိုယ်စိတ်တရားကြောင့်မှချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း